Claro. Está caminando. Pumipata Kunza. Anobelen. Ado Maji. Muni Nyazwa. Kamiya. Ado Maji na Muni Nyazwa. Shayale ma Nyazwa. Ado Menele Yuhu. Anibada Nyamele Jomna na Patalo. Mala Nyamele Disa. Shayale Dan Dungi Jekawa. Nyamele Nyamele เองจะไปส่วนนี้นี่ก็จะเป็นหน้าไปนี่ก็จะเป็นหน้าพัดลุพัดลุจะคล้องพัดลุกก้าพัดลุมันเลี้ยวพัดลุชี้อยู่พัดลุจะคล้องน้องไอ้ก็มึงบอกพ่อพ่อพัดลุไม่เบี้ยวเตี้ยอยู่เนี่ยยี่อาสมัครกันไม่เบี้ยวเองพัดลุก็จะเจอเลยตัวช่วยเจอเลยเด็กช่วยเนี่ยจะขาดเนี่ยเตี้ยเราหมดเลยเนี่ยปีอ่ะ มองโซทุยเนี่ยก็จะเทวดีมันเนี่ยกูจะขายได้ที่ไหนไปเทียนน่ะจ่อเทียนน่ะเนี่ยน่ะมันนายเนี่ยไอ้เด็กกูเรียกที่ใช่น่ะพี่โอ้ดีลูดีลูชัดเลยที่จ่อคุณจะดีกูมาดีปังกูมีอยู่กูมีสุดอะไรกันไปรู้เนี่ยน้องมาเวลาลาบุตรีอยู่กูอยู่ปันนี่ไม่รู้เนี่ยเป็นยังไงเชียร์กันไปกันเนี่ยเจ้าสิริเจ้าเลยไม่รู้อะไร รู้อะไรรู้เราเสียวันนี้ด้วยสมุนไพรมาเพื่ออะไรของพ่อตาเนี่ยผมพูดอยู่ดีเนี่ยมามาใส่ยาชีอ่อนเนี่ยมาละกาดีเยอะเจ้าผู้อยู่นะครับแต่เบี้ยนี้มันได้เนี่ยเจ้าชีเบี้ยนี่ปั้นที่เป็นมันเนี่ยโอ้จ้าดีเมื่อวันดีครับเมื่อวันดีเป็นดูยูดีดีอ่ะดูยังเชี่ยนเอาตัวมาสู้พี่อะไรใช่ไหมอ่ะเจ้าไปเจ้าแต่เสียวันนี้ อาบุญอยู่ในมารีเจนโน่มีอะไรอยู่ในรอยโอ้จ่าดีโอ้จ่าชิยอมีกูดีเมียมีกูกับเขาเนี่ยพ่อพ่อว่ามีกูดีแต่เราอยู่ในอะไรกูรู้กูรู้ว่าทางเราเป็นไงตีปีปัสสาวะอะไรอะไรไม่รู้มีกูดีโอ้จ่าดีไม่รู้เหมือนกันที่มีดีมันก็กูพ่อมีกูดีอ่ะพี่กูเนี่ยกูกูอ่ะกูรู้จักจุดพ่อไอ้ดูดีติดเมียเลย เจ้าวันสุดท้ายอะไรมาเสียว่าเจ้าวันจะมีที่ชอบเยอะรู้ได้สติอยู่ดีเจ้าวันเนี่ยพัฒนาเนี่ยสวัสดีอะไรดีงานสุดชีวิตเนี่ยไม่ได้ยุ่ยเจ้าวันมีที่เป็นอะไรเนี่ยสวัสดีชีวิตมาพยายามจะไปเนี่ยเจ้าวันเนี่ยเราเจ้าวันยังมีตัวข้อเกี่ยวกับพี่เชื่อเรื่องอุปกรณ์อะไรเดียวกันเนี่ยทำหมดเป็นไงบ้างเนี่ยพี่รู้ไม่ใช่พี่เอาไปเนาะ เจ้าวันโบราณที่เกิดในเมืองไทยให้รู้ว่าอีมาเจ้าวันจะพูดยังพูดยังแม้จะสู้ไปนั่งพูดยังเลสู้ไปโต้ไม่พูดยังโต้สู้ไปเล่ไม่พูดยังเล่สู้ไปงานไม่พูดยังงานสู้ไปงานก็ช่วยยันในเมืองที่เจ้าวันงานไม่พูดยังเลยก็ว่าเออเจ้าวันโบราณที่เกิดในเมืองไทยให้เราเป็นเจ้าวันรู้ว่าโอ้ชอบกูมีพยายามสู้พยายามสู้ให้กูเนี่ยมาของกูเนี่ยชอบกู พยายามจะสู้คนเดียวกับอะไรที่นั่นสู้ได้ที่ดูสู้ออกมาเอาตัวเองเออแต่ทำไมดูหน้ามันยากเลยมีที่เสียงว่าไงที่เราอะไรจะได้ดูดีกว่าไม่รู้เลยพยายามต้องดูเพียงเดียวมันไม่รู้ว่ามึงรู้ก็รู้ด้วยส่วนนั้นจะสู้ได้ละสู้ได้ละนี่มันละนี่มันละว่าเราต้องสู้ได้ว่าเราต้องสู้ได้ละ นี่มันละตาระมันละตาระมันละดีสุพยาดีสุพยาพระธรรมมาสุวาพระธรรมมาสุวาเฮ้ยตัวสุขุยมากว่าเลยตาระกว่าตาระกว่าเลยตัวสุตาระตัวสุขุยตัวสุตาระนี่มันละโอ้ตัวสุขุยมันละกว่าว่าเราต้องสุดาต้องสุขุยว่าเราตาระมันละดีสุพยาดีสุขุย ตาละมันละมาสุกุยตาละกว่าชาวสุกุยชาวสุกุยมีชีวิตอยู่ยังมาสุกุยโอเคเป็นสุกุยไม่ยอมเลยเชื่อมีรูดเลิกไม่เอาเลยผมบอกเลยมันเดียวมันเลิกยากโอ้ยโอ้ยไม่ใช่ยังไม่ยอมมันจะสบายปุ่นยังไม่ยอมอยู่บ้านยังไม่เลยโอ้ยน้องแต่ที่ไม่ยอมมาพยายามปุ่นเลยสิ
भरी देवी को भी अमा को नशे भरी को सरवाली देवी अमा को नशे अरे सरवाली देवी अमा को ये बना आओ आओ इधर आओ आओ बोलने के बारे में जाओ नहीं मती भरी सरवाली सरवाली देवी क्या कहेंगे हम यार अब ना योद्धा योद्धा बहुत बड़े मैं ना भेजा जी मैं ना ले भेजा बाबा मैं बोला इसको मैंने सरवाली दिन या पुर या तो भाई ये क्या हाँ मेरे बात इतने शेम ये दिया हमारे कोवे चीर तो तुम्हें पुणे न्यावे कोवे इन्हीं में गंगोवे अचीर पुणे ना ना पुणे सब ये गंगो मामा पुणे रे बढ़िया सरवाली दिन या मामा पुणे हम वाले मोहन वाले बोली सरवाली का भैया मिशी हुई सोजन द सुदारा निमला वाला दो सुदा आरामला रेजुबिया बदामा सुवा द सुदोमा मकुएना तुम्हीं का गवा तेरे भैया सब वो ना वाली गाली लव यू ऑन योर ऑफ़ अबे तो तुम्हें भी वाला तो यार मुझे भी लड़ी मार दूँगा तेरा भाई कूले ही बोले सोमवार ना आरा आरा कहाँ ना सोमवार ना शिक्षिका भी बोले मैं शिक्षा मारो सुने सोमवार यहाँ पर दुकान आ रहा माँ भी यहाँ पर दुकान आ रहा भैया तो मुझे सुने मैं तो यार यूरो भैया ले भैया ना सुबह लो भैया तो सुधारो ये यू Tasso, the Sudara, Nimanda, Wala do Suda, Taramanda, Lizubia, Padama Zuba, the Sudoma, Maguena, Tonya Kagawa. So when it quashi, Maguena, Shiva, सो भैया मावे लुगाऊ मलुगाऊ सो रहे चिया वाला ने कहीं नहीं ना मैं कहीं नहीं बोला कहीं नहीं रहता था लो लोग रहे बहुत हो गया ना तेरा तेरा गोगा ले प्योर रहा पाप अरे कभी तेरी चिया तो चूले से रहा जाऊँ कहीं तो वो कहाँ है ना वो अब ये तेरी क्या तेरी पाप भी है मतलब भी है तेरी तेरी है Kena masa tu, berisi ya. Niat awak ni aku nggak payah cipta. Eh ini nak beri mari ni ni kan? Baru, soru. Payah aku ni, mana dah lulus kau beli, pergi sampai ya. Poli beri nasib beri muka. Kau ni, baru. Tiga nak aku baru dah mina bolo bawa uru wilayah. Uru wilayah so teh ni asyik ni aku kira. Nesa ni nesa ni tiri. Poli logam boleh, poli logam boleh, poli gaya mah. वही बोली तू का परिधावरी वही बोली तू का किली धर्मा दोनी चंदारे ऐ वरनाली को किली धर्म ले वरनाली को खांसा भी रखो नहीं दर दर पने पने ना तर खोने ये की तेरे दोगे तेरा मुझे तेरी निगेदार की माँ तेरी तेरी उन्हें तेरी रिचे ऊरु वेला डोमा निगेदारी ना दर ना दर वही ना सर साजो कहलो ऐ ऊ सहेली मान्य जा भैया कौन है ये जी पले बोरी पले मोमा हेलो ने है फिर ये याद आ रही वही बोरी तू गबरी दावे दी इधर गया कौन है ये जगह ला पालो है ना वो कुली मान्य फिर ये क्या जा तू मुझे दी है जो ये वो छोटो दिन भीमा भी नहीं बनी अको ओ तेरोगा लो अम्मी अम्मी कौन ही जो नो तो जब � เดี๋ยวนี้เลยตะโกนตลอดที่เอ้าเรามาปุโรหิตเนี่ยว่าจะได้ยินอยู่ปากกันอย่างเงี้ยพระมันอยู่คนเยอะๆเนี่ยคนเยอะๆก็ล่ะอภิญญาธรรมะเนี่ยไอ้นี่มากูยังชื่อเตียนอยู่ซื้อซื้อยืนพี่แล้ววิมุตติทุกข์ก็ปฏิบัติอยู่แล้วก็ชังอะไรก็ขันธ์5เนี่ยเอาก็มาเลยปุโรหิตก็ไม่ซื้อยืนเลยบาริเนี่ยลุกแก่เจนนี่แล้วมันดีบาริด้วยนี่แล้วมันดีกูจริงๆแน่ดิที่พญาชิบีก็ล่ะ ตุลุตุลุเสียเนี่ยเนี่ยสรแล้วแกคิดได้ชื่อไม่ชื่อเนี่ยเตียตีไงเอ้าเราตันเตยอ่ะဖြစ်တယ်ဟာตันมาตันมาเนี่ยအခုလေးမှာဖျားဖြစ်ပြီးသားဖြစ်ပြီးကြာသားခொနည့်ဘောဒီနေ့တွေကသာမန်38ခွန်နည်းဘုံတာဝရနဲ့ရာမာကပုရုဇင်နဲ့တွေကတန်တဲ့အဖြစ်ပြီးတော့မောင်မောင်လို့
看他拿了我准备是娘人要往后标一标嘛。他说你怎么样本来呢本来呢往你写的爹人都是我的标本来呢安利没打我没到的心里记得哦哎都对呀呀的不能有这么的啊对呀其实他们没到的不能有都是什么杨迪和乔克里面马南基的特别一个培养片的对吧对吧搞嘛对吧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 对你有理不了啊大家说啊谁杀人家就活了这些人真的是真的是要不要那个那个六万然后不过我们也是走回家活了三年个是啊也得活了三年个大家都大家都说呢大家都说呢那时候我们也就是这高子这个的同东也可能是哥哥呢宣扬没有特别要紧要这么不是要特别那你给的是个吧这种一个比如我现在这种一个比如这种的呀那这种一个也得的呀就这种这种一个比如我第二个人的事我对的呀共同变化这种的亲不摸我们比较会见那种一点他的对的东西这种一种一块的红颜是个是个第二个送的送的亲不摸马上的就累衰了哎就不用不一样认识刚刚他的脸不是乱起来他的眼睛里摸不得的脸不要为什么他的脸他的家人们就他妈一天啊家家那么的来一个教教我家人们他说呢为什么他的妈妈他说哎呀妈妈呀这种咖啡那么谁要丢的不不明这种咖啡不一段拿这眼睛里摸不得的脸不要为什么他的脸这个是啊你给都能量一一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 一哎不如人的名字不如人的为追吧他们啊那么当我来培养行动吧十里也培养品给你为文看的但是要品看的乖不如吧就不怕不如吧如梦中注意梦中注意知道了就把我们来哎好阿弥陀佛阿弥陀佛谁要说的不都不要了对培养行动不要了下面了阿弥陀佛谁要我追了这是送的你们明白吗对呀刚才把这里你们送的呀对哟这是送的你们明白吗这是送的你们你也杀给你有些不够的不能在那个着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 不要不顾不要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 不国外这样阿曼我要没有上面背的这样 good teacher 一年都看一年都看怎么有大家都看这些大家都看这些大家你有看这些大家没看这些不那个你们给你们给了妈妈的什么地方第二种的这个嘛第二种的这个嘛一个都看这些第二种的这个嘛一个都看这些培养没这样吧培养没这样一个一个面包饼没得呀，个地路过；一个瓜也没得呀，个地路。都怪他们年轻人买个地的时候，人家买的多。那什么样也好，别话了，朋友。可能在咱那为嘛？看那边伢个石头，离这脚远远弄干嘛？他就弄不清。离这脚远远弄干嘛？他就弄不清。
모르는 놈이 처음에 자기네 비어져야 이렇게 내피네 노아오리 마시오 노아오리 아무것도 마시오 내가 왔음 취하러 왔어 농카가 놀리니 바바 대학이 나가봐 나가봐 그걸 조금 내야돼 그런데 아 카이마 말하지 않아 그걸 조금 快打开那么来亲嘞，那么你们喜嘞嘞个，快打路那么用劲嘞，来个小白的，快打路那么用劲嘞，小的们喜嘞嘞个，快打在那么开劲嘞，来，快打在那么开劲嘞，路那边喜嘞嘞个，那说不要打那九路，那说要打那嘞十路，大家伙。마오가나위라리라가나디라이도사리마오가나위라리라오보노다브리다노드로자방로거든테네라마방드로가노디카나보루바나나와마가나오소라도평양신권총보레권나공이고뜨리쉐영묘마다야제인야사리야구소와담마드는신인치바니게태양나야메권나공이고마위라리라뼈가파나모가쥬아가비아뼈파모쥬아리네就那个俺们多来些玩的，现在人们一看那地的，那里怎样？哪个收了困难工一步？啊，不要怕，我主要的是就那个多花些工不孤独的，都是的，别受困难的人来，大家阿们们不管在哪里工作，咋回事？但是俺就讲，看到我不里巴里的，怎样哪家吧？我听到一些嘛，看到阿困难工一步巴里的，所有地方没有的，工有难活了的。ดูว่าวิ่งอะไรกว่านั่นนายเอาไปเปลี่ยนมาเช่นนี้นั่นนายลองเดินมาจังแต่ยังแต่นายวันนั้นนายก็พอแล้วนายไปเปลี่ยนนั่นเป็นนายชิวนายยังไม่รู้ดูเลยดูเลยดูเลยทำไมกูจะดูเลยจานมาเกวี้ยนเตียนเปียกติดเนื้อจ้ะอับเกี่ยวป้าดิจ้ะเอ้ยเกี่ยวป้าดิจ้ะมีอะไรจ้ะอะไรจำรู้ชิวมา这个谁用用处啊？阿古昨天说的呀，漂亮漂亮，谁呀？天天说，阿古就落来，落来来买的，有钱落来不来的。阿古昨天说的呀，漂亮漂亮，谁呀？天天说，没过年能能过能过节，因为天神爸爸，没过年能过谁家天爸爸过的？你呀，好不容易呀，你呀嘛，别人的收入。礼物陪我，礼物陪我，礼物陪我，天嘛里面。对对对，这每天的生活是什么样的？天下我比较没在乎，没拿哦。哎，天下我没在乎，没拿了嘞。这每天的个小火焰，没希望。哈，你们啊，毛衣都洗完了，你们来不是？你们啊，哈，还有些多布，如果那这一袋我都不洗了，好歹也穿不完布。如果一年一条的，天天穿着，当当衣服上面嘛，好歹嘛，这个穿了，哎，有皮布。生的话，干部们用用的身体证明这些，没有那么多生肉眼的，加大杀毒剂毒力啊，一些别安住了大的，大的生人那的，对了，怎么的病啊？怎么别的？生的干部们用干农务，不然为了做了农民建委，修过身体，修人家的病人身体了嘛？证明这些，好，别不啊个啦啦，不也啦个啦啦，老啥啦个啦啦，谁干嘛啦啦啦？同意说的嘛，咱们那给了你哦，没有证明这些，没有那么多。哎，你内蒙那里，到底要么里要那么多，你不搞那么要搞，内蒙那里哎，对没？哦，路里面内蒙那里别搞，内蒙路里面那里要搞，没有那么多。虽然有呢，到底要嘛？要那些话西路，到底不然他妈不然啥？我这个困难不？都是困难的啊，都要那里西来的，没有那么多。虽然有呢，现在啥都，嘛到底要西路，别人也得住那个，俺也要西路。培养新一代人，培养人呐 ，the discipline， 农业是给了都先成了习惯的，记录的呀一些的，马上我来了嘛，俺那那俺一天没来，天没回来，哪里有事了？还得打那罗那多少？打那俺那俺也那说的，多少万破亿，多少万破亿，哪个破亿？哪破亿？破亿累嘛，习惯的，不他妈怎么样？这里不是个啥？有嘛的？咱们也给他培养，啥老师这？哎，昨天怎么了？等哪呢？昨天我刚好在这儿了。这天怎么了？等哪呢？刚把等哪呢？昨天明天的怎么了？十六天怎么了？哦，这天怎么了？个有没呢？等你来呢？这天不就是？第二天把那啥，这里说有呀，说的不一定，这里那里有事哟。
ပြီးတော့မှဒေါသမရှိတော့ကာမဒေါသမရှိတော့အောက်ပိုင်းတန်ရုံစဉ်၅ပါးကင်းတဲ့တတိယတမနာဒိဋ္ဌိမာနပြီးတော့မှဒိဋ္ဌိနဲ့တဏှာပြီးတော့မာနအဝိဇ္ဇာတွေဆက်ကင်းတဲ့ဥဒ္ဒစာတွေကင်းတဲ့ဟောသရုတ်တာတမနာကိုခွန်ကြီး၄ပါးပဲဒီတမနာမှာရှိပါရဲ့မာတံဘုဒ္ဓံမာတံကြီးမားကောဘုဒ္ဓံတတ်တော်အေးသောတာဘဂရဏနာမယံအရှင်မြတ်၄ပါးလို့ဘယ်သုံးရဖြစ်ကြီးလို့၄ရာလို့အဲ့ဒါပါပဲဆိုတော့မြတ်ဆုံးဆရာနဲ့တွေ့ပြီသက်ဆုံးတဲ့ကိုယ်ပဲကိုယ်ပဲတဏှာကသုံးမှဆက်မှန်ရကိုယ်ပဲဆိုဆရာကဒုက္ခသမုဒယပြောနေလို့ရှိရင်ဆရာမှန်ဆရာမောရတိချက်အာသောတန်ခရအာသောတဲ့ကိုယ်ညာဟောပြနေရင်တော့ no body teacher ဆရာမြတ်တို့မြတ်စွာဘုရားကအာသောတဲ့ကိုယ်ကိုနေဟောလို့အမျက်ဆုံးဆရာအဲ့ဒီဆရာမြတ်တွေထဲမှာအမျက်ဆုံးသဘုစ် no body အမျက်ဆုံးရမယ်နော်ဧဝမေတ္တေကသမယဘဂဝါရာဇခေအခါလေးကသမယကာရဝဏိဘဂဝါမယေဘဂဝါမေရာဇခေရာဇယုံပြုမတရသောစဉ်ဘယ်နေရာမှာလဲဇီဝကတကောမရပစ္စသအဘဝတိဇီဝကရတယဥညမတမလေးဇီဝကရတယဥညမတန်လာ1050ချန်ရင်ဒီတရသောနေမှတ်ခဲ့ဇီဝကဟိုးရတယုံမြို့ရဲ့အရှိပဲလေအဲဒီမှာဇီဝကသမားတော်ကြီးဇီဝကတူထားတဲ့ဇီဝကရဲ့တည့်ရဲ့ဥယင်အံဘဝနာအံဘတည့်ရဲ့ဝနာဥယင်တည့်ရဲ့တော်ကြီးတည့်ရဲ့ဘင်းကြီးတည့်ရဲ့သီးနံနဲ့မွေးတယ်သီလရဲ့နဲ့မွေးတယ်သမာဓိရဲ့နဲ့ပညာရဲ့နဲ့ဇန္တပဘင်းရဲ့နဲ့အဲဒီရဲ့နဲ့တော့မွေးတယ်အာနာပါဝဒနာဆွေငွေဆိုင်ဘာမှမရှိဒီဘက်ကချမ်းကိုကြည့်လိုက်ဓမ္မရဲ့ချမ်းကိုကြည့်လိုက်စေဝကတာကောမာရပစ္စဒစေဝကိအဘဝနေတယဝိယနေတရတောင်းတော်ဘုရဝရတိတရတောင်းတော်ဘလောက်လဲအတ္တတိကတရေဤမြတ်စွာဘုရားရှင်ရဲ့သာရပိ1050သောအရှင်မြတ်တွေနဲ့တရတောင်းကိုယ့်ကိုတချို့ကတရေဤဤအာထုတချို့ဘုန်းကြီးကသံဃာဗရန်ဤအဲတချို့ဘုန်းကြီးကခန္ဓာတချို့ဘုန်းကြီးကအာယတနတချို့ဘုန်းကြီးကပဒမဇာဝဇာဒီကုန်းရဒုတိယတချို့ကတမပတ်အငင်းတို့ရင်းတစ်ချက်ဒီဘက်မှာလည်းတော့ရာဇမစ္စာပရိဝတ္တောဥပရိပါဒရဝရကတော့အဇရတ္တုဇရတမင်းကြီးကတော့အဲ့ဒီဝေသာတိအရတယုရဲ့ရွှေနှမ်းမှာတမလုံးကာကုရိယယုပြည့်ရှင်ဘယင်းဘိမတာရရဲ့သားတော်ဇရတရေကအဘေကိုထိအိမ်နှံယူလူလူလေးပြီသူဆရာဒေဝရက်နဲ့ကြည်ချက်ကကျင်းပြီးထိတဲ့သူဆရာဒေဝရက်ကမင်းကဘေးပြုတ်တတ်မကဖယောက်တတ်လို့ဆိုရင်ကိုကတော့ဖေယုတ်တတ်ပြီးတော့ဘယင်ဘွားရပ်ပြီးတော့ဟာတောင်လာလူကဟိုရာရုပ်ပြည့်ရှင်ဘယင်အဇတတသာရောဇတတရေကထိအိမ်နှံယူသူယူလေးပြီးတော့စံမီခမီးတော်ကြီးကိုတော့ထောင်သွင်းအချင်းချာဟောထောင်းနေချင်းချာထောင်းနေချင်းချာတဏှိသာကာလမှာစာလေးတစ်စောင်းကျင်လာတော့တစ်စောင်းကဇတသက်ရဲ့ဥရိယပတ္တသားတော်ကြီးတွေ့တဲ့အစားတစ်စောင်းကဖခင်ဘယင်ဘိမသာကသီဝရဲ့ကံတော်ကုန်းစားတစ်စောင်းတစ်စောင်းဆိုတော့ဒီဇာမဲစောင်းကတစ်စောင်းကပါလေမင်္ဂလာဝိနည်းမင်္ဂလာသားတော်ကြီးတွေ့တာတစ်စောင်းကဖြစ်ပြည်အဲ့တော့ဘယ်စာကိုအရင်ကြည့်ရမလဲ။သားတော်ဝိရစာရင်ကြည့်ရမင်္ဂလာကိုအဲ့ဒါအမတ်တယောက်ကနန်းတော်ဝါမှာဆုံးတဲ့ဖတ်ဆောင်လို့ဘယ်ကောင်းလဲ။မရှိတော့ဘူးအမတ်မင်း။ဟာတောင်ကားလုကကိုရာဇူပြည့်ရှင်ဘယင်းစာရတတ်ကဲအဲ့ကမေသည်ဒေဝီထွက်တဲ့တောင်းညာဆန်မဖယားမှာသားတော်ကြီးဥရပါတော်ဝိရေသားတော်ကဝိဟာခမရမင်္ဂလာစခမရကျိုးရောဗျာမျက်နှာကြီးငယ်လို့ရခင်ဘယင်ဟောင်းဘယင်ကြီးဘိမသာရနဲ့ရစကံကိုကြီးခြေဝတ်ဓာတ်ကိုစပ်ပက်ပြီးမသိသိုံတက်တာလေတိတေရှာဣသံရခမဇာမေရမရှိကနော်အဲ့ဒါဟဲ့ဝင်နေတာဘာလဲစားလဲမလာဘုရားတဏှိဘုရားရေယောကနေလူချင်းရှာသည်ဘယင်မတရားအတဲ့စကားပန်ရပါလိဘုရားဒါတော့ဆက်ဆိုအဲ့လိုထွက်လာခွန်ကြီးဆိုတော့ကြောက်ကြလို့တန်းပြီးပြေးလိုက်တော့ဘွားဆိုပြေးတယ်တော့ဘာသာလို့စက်ထွက်ရင်လို့ထွက်မယ်ဟဲ့ဘဝမင်းဘာများကြောက်လို့လဲဟာဗျာ
ตอนนี้เราเรียนเรื่องอยู่ว่าเรื่องเรียนเชื่อหรือไปยังไม่เรียนอ่ะแต่เราเรียนเรื่องเชื่อเรื่องเสีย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 ง
တယ်ဒီမဆိုတော့နော်ခါလေးဆိုဒီနေအလောင်းဝိရိယလှမ်းကြည့်လိုက်သူ့အမေပေးရမှာမေတော်ဘုရားရဲ့စကားခေါင်းတော်မေးစမ်းပါရကျွန်ုပ်ဤဝိသဘကိုဒီမြတ်တယ်တော့ဒါအလောင်းအတန်နဲ့ဆိုရင်အလောင်းလှတဲ့အစာနာမေတော်ဘုရားရဲ့စကားခေါင်းတော်မေးစမ်းပါရကျွန်ုပ်ဤဝိသဘကံသည်မြတ်တယ်တော့ချစ်ပါတယ်တော့ဖြစ်တာပြောခါကမေးရင်ဒီအဲ့မှာဝိရိယဖြည့်မစီနိုင်မင်းကိုချစ်တာလေအမေပြောပြခမီးတော်ဘုရားရဲ့ပေါ့ကျွန်တော်မှတည်းမဟုတ်ဘူးကျင်နာတနာကပို့ပါလိမ့်တားကုန်နေငယ်စဉ်တုန်းကလေတကြုံခုနာကြီးပေါ့စဉ်တုန်းကမောက်ဖခင်ကချစ်လို့တော့အာရုံနဲ့မှပြီပေါက်တာရောမျိုးကချရင်ဒီတော့ချစ်လာတဲ့တားရဲ့အမေမရှိနိုင်ပါဘူးဆိုတော့သူကစိတ်မကောင်းဘူးအဲ့လိုပဲချစ်တာအဲ့လိုချစ်တာချစ်တော့လည်းမချစ်တကြုံခုနာမင်းပါလေတကြုံခုနာကြီးရဲ့ရောဒီကမိုးရှာတဲ့ချက်မောက်ခါကင်းကအာရုံနဲ့တားလို့ဒီပေါက်တာတော့မြူလာချရည်ဒီကြီးဆိုမင်းရငါ့ဘာကင်းကအခုပဲနှောင်သွဲကျလာတယ်ချစ်ရသွားပြီချစ်ရသွားပြီငါ့ဘာကင်းကအခုယခုပင်ထောင်သွဲကျလက်စေတော့မှဒုတိယစာလာပါဘုရားဘာလဲဆိုတော့ခုပဲကန့်တော့ခုမှဆိတ်မကောက်ပြတော့ဆိတ်မကောက်ပြတော့အဲ့ဒါကြောင့်ဆိုင်ရောဘာလို့ဒါလေးပြောရလဲဆိုတော့ဒီမှာသူအိတ်မပြောဘူးဆိုတာကိုတို့ကပြောဖို့ဒါလေးကပြောရစိတ်မကောင်းလို့ဩအဖေကလောက်ချစ်တဲ့အဖေမြတ်မှလာပြီပြီးတော့ဆရာမကောင်းလို့လေညင်ဆုံးဆရာအယုတ်ဆုံးဆရာတော့တွေ့ဆရာတင်တာဆရာဒီဝက်ကိုဆရာတင်လိုက်တာမှားသွားပြီမှားသွားပြီအဲ့တော့ရုပ်ရှင်ရရှင်နဲ့မင်းသားလို့ချင်လဲဆိုရင်အဲ့လိုလေးရှေ့မင်းသားလေးကိုကြည့်ရတယ်အဲ့ဒီဇာကမှာဝင်းဝဲဆိုက်ရတာအဇာတက်လို့လာခုမှဒေဝရလောင်းကဒေဝရလောင်းကဒေဝရကထီထင်းပြီးတော့ဖះကိုတန်ခါပေကသိခွဲ့တယ်ကိုမျိုးလျှောက်တယ်သူ့ထီသူခါလေးမြေရှိုးမိုးပြန်တယ်ခဲ့မင်းမင်းညာခုမှလေးငါဆရာဒေဝရဖက်နဲ့မြေရှိုးမိုးပြန်မယ်နဲ့ကိုမျိုးကြီးလျှောက်လာလာခွဲ့လို့ရမလာဘူးညာအဲရဇောဘုရားရှင်နဲ့တန်ဃာတော်များကိုတန်ဃာသိပ်ပြီးတန်ဃာဝေဒကကံကြောင့်ရှိတဲ့ဇံများပြိနေတယ်ကြွယ်သွားပါလေဖယားလန့်သွားတယ်မဟုတ်ဟဲ့ဆရာဒီဝရက်လည်းအဲခုနပြောလို့ခုနငါနဲ့တော့လေမကြွလာပါမလာပါဗျာအရှင်မင်းရဲ့ဆရာဒီဝရက်ရဇောဘုရားရှင်ကိုကြောက်မောင်းစင်တန်ဃာသိပ်ကိုအရှင်မင်းကမင်းညိုရဲပါလေဗျာလို့ဆိုတော့ကအဲ့ဒီမှာဝေဒကအဲ့လိုစကားလေးကြောက်တော့ तू ကသူ့ရဲ့ပြည်နဲ့ကြောက်လို့ပတ်ပတ်ဆိုကျွတ်လိုက်တယ်။အဲ့ဒီမှာလည်းဒိုင်တာကကဘာကျော်မဲ့မင်းသားတယောက်ပဲလို့လူလူမြင်တယ်။ तू လက်သွားပြီးတော့ तू များ तू လည်းမြင်ရုံမလားဆိုပြီးတော့အဲ့ဒီအခန်းလေးကအဲ့ဒီလူမျိုးကြည့်ကြရပါလေ။ဒါပါလေ။နောက်အလုပ်ပြင်ရတဲ့ဝင်ညာကဆိုရင်အဲ့ဒီလူကြည့်ကြရပါ။အဲ့တော့ဝင်းကတော့အတူကြောက်လို့ကျွတ်ပြီး तू လည်းလက်သွားတယ်ပုံလေးကဒီနေ့အချိန်ကြီးဝင်းဝင်းလည်းမရှိတော့ပါဘူး။အိမ်ဝန်းဥပဒေပေါ်လည်းသိပါပြီ။ကြည်ကြီးကြီးလည်းသိပါပြီ။ဒီဘက်လုံးလေအဲ့ဒီပုဒ်တော့ပုဂ္ဂလာကအင်ဒူရှင်တော်ကြီးလေဟေးဘောရမနင်းဘုံမှာကြောက်မှုစင်မယ်အဲ့ဒီလိုသူပြောရတာဖြစ်ချင်းရောအင်းလို့ MOD book စိတ်ရင်စင်စားတွန်းရရွှေရှင်လေးဆိုတော့အဲ့ဒီလိုတွန်းတဲ့ဖယားတရားတန်ခါကိုပြင်မလာထားခဏလေးပဲအဲ့ဒီရွှေရှင်ရဲ့ပုဒ်တော့ကိုမုလေးတွန်းလာတယ်အဲ့ဒီ book အရေးကြီးတော့မလုပ်ပြန်ပါဘူး book ရွှေရှင်မင်းသားမှာ book MOD book စိတ်ရင်စင်စားအဲ့ဒီစိတ်ကိုတွန်းရခမမင်းတို့ရဲ့ဘုခုပယံပါကျဲနောက်ကအနောက်တို့ the journey to the west အဲ့ဒီအနောက်တို့ခရီးသွားတဲ့မှာဝုကုံးကအချင်းမိမ့်မရေးမထမရဘူးအချင်းကနှစ်နှစ်သုံးနှစ်ရက်ကြာပြီရှင်ရောအဲ့ဒီဘုကပြောတယ်ဗျာကွဲသွားတယ်မိမ့်မသွားအမြန်ရောက်တော့ကပုတ်ပြီလို့ဒီကွဲသွားတယ်ဘုကပါလာအဲ့ဒီမှာဒီဘရက်ရဲ့ပုံကိုဒီမှာဒုသွားမေးဘူးလေတော်ပြီတဲ့မျက်စောပြောင်းနှုတ်လေးဖြစ်တယ်တော့ဟာနှစ်နှစ်လောက်အိမ်မပြောဘူးဘယ်နှစ်နှစ်နောက်တော့ဆရာပတ်လာကြည့်တယ်တော့ကတော့နောက်ဆုံးမှာဒါလည်းတို့ကလူငယ်တွေခဏပြောရရင်မမဆိုးလို့ဆယ်ရောပြောနေတာမမဆိုးလို့ပြောနေတာ
န္နရာရှင်လင်္ကာရနောက်သုဘဂုရနောက်ဆုံးမှာသုဘဂုရနောက်ဆုံးဆိုရမှာရှင်မန်းတယ်မပြီးသွားတဲ့ကမှာနမေယုအောင်စင်ကမောင်ရှင်လင်းနဲ့ရှင်မန်းကိုငါကိုပြမောင်းတာချဲ့ခိုင်းနေကိုကခိုင်းနေတာတဲ့ဒီကိုပြမောင်းသားရယ်ဆိုင်မင်းကအတန်ပူပြီးရတယ်ရှင်မန်းတယ်မကိုနဲ့ကောက်ပန္နရာကြည့်လေးကိုချစ်အတန်ရရှင်မန်းကိုရအဲ့နဲ့သုဘဂုရနောက်ဆုံးဆိုတော့ကပါတယ်တခါတော့မလို့ရတော့အဲ့ဒီမှာရက်တွေမိုးပြီးတော့မြတ်စွာဘုရားကတန်ခါရရှင်မြတ်ကြီးဆုံးမကြွားတာကိုတားရတဲ့အခန်းတုတ်ပေးရှင်လာတော့တိုက်ပြီးပေးရှင်မတော်ရမတော်ရအဲရှင်မြတ်ကြီးကြီးမတော်ပါဘူးဘုရားမြတ်စွာဘုရားတန်ခါရနေတဲ့မတန်ခါရဆက်တန်ခါရသိနေချီဆုံးမကြွားတာရှင်မရရဲ့အဲတမဲတော်တူတော်မောင်ကြွားတယ်ဆုံးမရှင်မြတ်ကြီးပေးတယ်မတော်ဘုရားရှောက်ဘာမှမင်းကြီးရေမှုတယ်နေရမောင်မင်းကြီးအဲ့ဒီခုနကတော့ဂေါရမတဲ့ရကိုရောနဲ့ဘန်တော်လည်းမင်းကြီးပါဗျာအဲရှင်အမတော်မေလိုမယကဝိရတိရှင်ကြောင့်သွေးဆက်တယ်ဆိုရှင်ရတူတော်မုံတော်ရဗျာရတော်လည်းရှင်ရသမီးတော်ရတော်လည်းရနဲ့စုံဖက်ပြီးတော့မှတော်ထွက်ဖျားဖြစ်တာရှင်သမက်တော်ကတော်ရဗျာအေးကိုရောရောက်မှဦးရတော်သမက်တူတော်လမ်းမယ်ရန်ရန်ရဲ့တော်ပြောရမပဲဟုတ်တောက်တယ်ကွာချာဒါဆိုဗျာအနလားမေယုမလေးဦးကြီးရောအလုံးဝင်လေးတဲ့ဦးကြီးကိုတို့ခဲ့ပြီဖေကနောက်ပြန်ဆုံးသွားတော်တော့လက်တူတော့ခေါ်ရမတော်တော့လိမ့်ပါလေလို့ပြောတာဖေကတော့ပါဘူးလားပြီးလို့ရင်ငါအရင်ဘာပြောမလဲမသိလို့ तू ကတရားတော်အရင်ပြောတယ်လေအချင်းတရားတော်အရင်ပြောတယ်ခေါ်တယ်အဲ့တော့ဖေကအမှန်လိုက်ကြည့်တမ်းကွာတရားနဲ့ဗလားလိုက်ကြည့်တမ်းဖေကကိုဒီကိုကြတော့ထဲ့စွာဖေကခြေလာလို့ငါကြီးဦးကြီးရောငါကြီးရောက်သွားပြီတန်လာတော့မြန်နေမှာဆုံးမပြောတော့ဒီသူရဝိနဲ့တောက်ပြီးတော့လန်တီတားတာဒီချိန်ကျတော့တရားပွဲပိတ်တဲ့တားတဲ့ပုံကိုတုပ်ပဘုရားလို့မင်းမမျိုးပါသေးရရ။ဒါလည်းဘုရားရှင်ကြွမဲ့လန်းတန်ခါတို့ကြွမဲ့လန်းကိုတရားပွဲပဲတားတာဘုရားပွဲပဲတားတာတားတဲ့ပုံကိုတုပ်ပဘုရားကိုကြည်လာလို့ကြည်လာကြည်လာ။ဒါလည်းဘုသူကြည်လာ။တုပ်ပဘုရား။အဲဒါပဲကြွရှင်လည်းလို့ကြွရှင်လည်းဒီဒေသနာအရှိပဲဒေသနာအရှိပါနဲ့ဘဂဝါစီနိုင်တဏှာရှိပြီလားဒါပဲအဲ့ဒီမှာလေတားလိုက်တာဖြစ်ချင်းရောခုနှစ်ရက်တွင်ပြီးလို့မယ်ဒီကနေခုနှစ်ရက်ဟာဘယ်ကြီးလျာပြန်လျှောက်ပါလေမတော်ဟဲ့ဘယ်နဲ့သူတော်ဂေါတမမဟာတင်ပါလေပြောလေအရင်ကုန်ပြီးတော့ခုနှစ်ရက်တော့မတော်ရအမှန်ရဗမာရကိုလျှောက်ကောရမတေတဲ့မင်းသားပြောရတဲ့တန်းလျှောက်စမ်းဒီနေ့ရက်ခုနှစ်ရက်ကြာရင်မဟာပဒဝီမင်းသားကကွဲ့လို့အဝီစီမင်းမသိဝဲဝင်ရမယ်လို့ဟာကြီးကြာကောင်းလိုက်တာကွာမင်းတို့ပဲဆိုရင်နန်းမပလင်မတက်မယ်ကွာဘုရားစကားကိုဒီကတော့ကွာသူတော်ရဲ့စကားကမှန်တဲ့တည်းငါမှားအောင်လို့မှန်မှန်မသိမင်းကြီးများတဲ့ကျော်တော့နည်းနည်းချမ်းတယ်ကွာတော့ပြောပတ်မှချင်းအဲ့ဒီမှာဘုရားစက်တဲ့တခါလေဒီပိတ်ပြန်ရောက်မစင်းဘူးတယောက်တည်းကတော့သမက်ဖို့ဟေးကောင်းလေးအားကောင်းမောင်းတဲ့ဗလာရှိတဲ့ယောက်ျားလေးတကားမမစောင့်လို့မတော်များလေသူတော်ဘောရမပြောတာမှန်မှန်တတ်တယ်မေးမယ်ဒီညာဆင်းလိုက်ငါ့ကိုပြန်တွန်းတယ်ချုပ်တာ၆ရက်ဘာဘယ်လိုဘောရမဘယ်ရမဘယ်ရမလို့ဒါတို့လာစောင်းနေ9ရက်လို့ပြောတာလား9ရက်နေလဲကြလဲကြတော့မင်္ဂလာမြင်းကဖြီးတယ်ဒီဟဲ့ဘာသာလဲဆိုမတော်ရမင်းလာမင်းအဲရှင်မင်းစီတော့မင်းလာမင်းဘယ်သူမှဖောင်းမရလို့ရှောက်ပြေးသွားတယ်ဆိုတော့ဇောနဲ့ဟဲ့ဖဲငါပြန်သွားမယ်ဆိုတော့တကားဖြတ်ဆိုပွင့်သွားတန်ဟာဖယားတရားတန်ဟာယရနာသုံးမစော်ကားတာပြင်တကားပွင့်တာပေါ့အပင်တကားပွင့်နေနေမယ်နေလားပြိမ့်မယ်ပွင့်တယ်တကားပွင့်ပါအဲ့ဒါကိုနဆောင်းနေလိုက်တဲ့ပတ်စံအများကြီးပြည့်တဲ့အဘကလည်းတွန့်ချလိုက်တာကန်ချပြည့်တယ်ကန်ကကန်ချတယ်ဟဲ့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 မမမဟုတ်ဆွဲရပါလေဘုလိုလုပ်တာလေမဟုတ်ဆွဲနေတာတော့တော့ဒုတိယဆင်တက်တဲ့နောက်ဆုံးအောင်မြင်းကြီးရောက်မြင်းကြီးလည်းရောက်တော့နှလောကွဲတော့မှပါဠိတာတို့အမိတာတို့ရောက်လာတော့ဘောင်းတော့အဲ့ဒီမှာရေးလေးနဲ့ပြေးရေးတော့မတော့ပါရှောင်းအဲ့တော့မှတပီတော်လှူမယ်ကြီးတုတ်ကဘုရားမှောက်ပါဘုရားဒုဒေသာအဝဏ္ဏပါဒရီဓမ္မသာအဝဏ္ဏပါဒရီသံဃသာအဝဏ္ဏပါဒရီဖရာရဲ့ဂုံကျေးဇူးမဲ့တရားရဲ့ဂုံကျေးဇူးမဲ့နံကရဲ့ဂုံကြီးစုမဲ့ကိုပြုတ်ပြီးပြောပြီးတဲ့လူမကြီးကဖရာလို့ပန္နာချီလေအိမ်မပြောဘူးလေဗျာဗါရလေးမောင်စောတို့အိမ်မပြောဘူးကိုကြီးလည်းရောစောကအိမ်မပြောဘူး
ไม่ใช่ไอ้เด็กเขาไปเด็กไปปัสไปอะไรไปไม่ใช่
ไอ้ตะชิ้นนี่โผล่ขึ้นมาตะชิ้นสูรโผล่ที่ไหนอยู่ลูกอยู่นี่เหรอไอ้ญาณนี่ไม่ใช่ไอ้ตะเนี่ยไม่ใช่ตะควยลงใจเลยไอ้นี่ไม่ใช่โอ้ลูกเราไม่ใช่จ๋าเนาะครับนี่ห้องเนาะเออไปมาแล้วเนี่ยนมรอดิมองมองนี้ลูกอ่ะจริงๆแล้วเนี่ยไปได้ดิโกตาเนี่ยเอานมรอดมองตัดเลยเนี่ยมีเรียนยิ้มหมดเลยเนี่ยเนี่ยจ้องมาดิเจ้ามาเวเรไอ้เจ้าว่าโอ้เจ้ามาเนี่ยด่าอีตัวเหมือนเนี่ยงาเจ้าเนี่ยงากูบินหมดหรอกงาเจ้าเนี่ยด่าอีโอ้เจ้าเนี่ยด่าอีตุ๋นหนอเจ้ไอ้ชุ๋นหนอเจ้ดูอ่ะกูวิชิโกขันษาวิทยาโกขันษาย่ารอดิบดุบะมาโหงางาเยอะกูงาขันษาอ่ะตาตารอซะซะก็ถอดจ๋าหมดกูด่าอยู่ปึ๊บปึ๊บจ๋าတတိယမှာအေးလေးငါကဘယင်မဟုတ်တော့ဘယ်နားမဆောင်တော့ဘောငါကကြောင်းတဲ့ခိုင်းနေပြောနေတာမင်းကလည်းကြောင်းမှဝေရီကြီးကွာဝေရီကြီးလေကြောင်းမှရဓာကြီးတိုင်းပြီးဖက်တရားရတာမောင်စော်တို့ကတတိယမှာတော်တော်စိတ်ကြွားတယ်တို့ကမထွက်နဲ့လေထွက်တာမထွက်နဲ့လေအကြောင်းတရားတွေရှိတယ်ဒီတော့တော်တော်စိတ်ဆိုးနေမဆိုးနဲ့လေဖုန်းကြီးပြင်တာဘလို့စိတ်ဆိုးမှာလို့စိတ်ဆိုးတာဘောထွက်လေနင်းလေပြင်လိုက်ပြင်လေဘယ်တရားရတာလေကြောင်မဝေးတရားကမောင်စောသူဟုတ်ဟာတရားဟောကြတယ်တရားဟောဓမ္မကြီးကပြင်တယ်ဟုတ်လဲဒီကံပြင်ရမယ်တစ်ခါတည်းပြင်မှာပေါ့ဒီကံမြင်တော့ပြင်မှာပေါ့ဘာမှစဉ်းစားရမရှိဘူးလေဘာချူချူတော့မပေါက်ခဲ့ဘူးလေကြီးတော့မတော့ခဲ့ဘူးလေဘာမှမထူးတို့ဓမ္မကြီးကမှ VIP VIP မပြီးမထူးဘူးကြီးလည်းမတော့ခဲ့ဘူးအဲ့ဒီခန္ဓာမလေးရစရာလုံလုံကြီးတယ်ငါတို့ဓမ္မကြီးတလက်နဲ့ပြင်မှာမကြောက်ဘူးဘာလို့အကုသို့များဒုစရိုက်ကမရှိဘူးတန်တရားကိုဖြောင်းဖြောင်းသွားမသိတာဒီအောင်အမြတ်မပြေလဲသိရဲ့ဘာမှမဖြစ်ဟာတင်းရောင်လေးထိုင်မှာထိုင်နေရောဘာမှမဖြစ်ဘူးခုမျိုးဘုန်းကြီးဆိုမှာအကမ်းမပေးဘူးရူးလေလူလူလေးဟာတောင်းနေမေးမေးဘာမှမရတာဘာလို့လဲဒီနဲ့တင်လို့လို့ဒီရိုးရိုးလေးပဲဒါရံလေးဒီပါရိုးလေးပဲထိုင်တော့တာအေးဘောပတ်စံနဲ့ပေးရင်ဘစ်စနက်ခါမှာတော့ခင်ရပါဘို့ဒီမင်းတို့မင်းတို့မင်းတို့ပြောရှိရှိရမှာ business ရှိတော့ဒီလိုအတားပဲဘာမှမဖြစ်ခီးတော့တော့ခဲ့ရှူရှူတော့ပေါက်ခဲ့ဘာဖြစ်လို့လဲဘာမှအတူတူပဲဒီနေခုံလို့ပဲတတ်မှတ်နေတယ်အဲ့ဒီခုံမျိုးဒီ gaming room မှာရှိတဲ့ခုံမျိုးငါ့ကြောင့်ကသူ့တော်ကိုကောင်းသေးဘာမှမဖြစ်ဘူးခါးလာလေးကိုမမြဲတဲ့သဘောတရားလို့မြင်ရတာလေဟုတ်ရောမမြဲတဲ့သဘောလို့မြင်ရတာလေဘာမှမဖြစ်ဘူးခဏငမ်းလောက်ထိုင်လိုက်တယ်အစ်မဆိုးပါငမ်းတယ်ပဲရှိတယ်ဘာမှမဖြစ်ဘူးလေအဲ့ဒါလေကြောင်းမှဝေးပြီးအဲ့ကြမှာဓာကြီးကိုင်းပြီးတော့ဝေးရဖြစ်ဆိုဓာကြီးပြုတ်ကြတယ်နောက်ဆိုနောက်ဆိုဟာပါဠိတော်ကပါဠိရဲ့စာပြစ်သိကောင်းတယ်တာမိရှင်မယားဣဒံယုဂံတဝရှင်မယားကိုသတ္တနမြင်ရခြင်းသည်ဒီလိုပါရှင်မယားကိုအပြစ်ရှိတယ်ဆိုတော့သိခံတော့ဘူးပါဘုရားဝေးပြီလေဒါနောက်ဆုံးရှင်မယားကိုဣမံဣဒံယုဂံဣမံသတ္တနဣရှင်မယားကိုအရှင်မင်းကြီးကိုတွေ့တယ်အရှင်ကြီးပြည့်စုံတတ်တဲ့နောက်ဆုံးတွေ့ရခြင်းပါဘုရားနောက်တော်လို့လေဒီလိုမလားတော့ဘုရားငေငေလေးကလေအဲ့ဒီဒူမိုက်ကိုလေတပိတော့မှာတတ်မဲ့တော့မှာအရှင်မယားခမီးတော်ကြီးကလေမကြားလိုပါမကြားလိုပါပုံတော်တော်လေးကလေအဖကိုဝင်းတမ်းနေတာလို့ပုံတော်တော်မြားဟောကြားခဲ့တာဖခင်ဘယင်းကြီးမှမကြားလိုပါမကြားလိုပါငေအမကြီးကြီးကလေအဲ့ဒီခလေးလေးကိုဝေးတဲ့ကြောင်ကျိုးလေခုံးခါနဲ့မင်းတို့မလုပ်ဘူးမိရားကြီးရဲ့ယောက်ျားမမသိမိန်းမမသိရှင်မမသိသိမမသိဘာလို့ဖြတ်ကြောင်တော့လဲဘောရှင်းလို့ကြည်သေးအဲ့ကျိုးလေခုံးဘာလို့လဲခလေးကြောင်အဲ့မှာဘေဘေကဘေဘေသားမင်းရဲ့ယောက်အာဇာလန်တိတ်ကောင်ကြည်လေးဆေးမူရစားဟဲ့မိမကင်ဆေးလေးပူလဲဆွတ်ဆေးငါပေးရစားမသိဘူးခလေးကမသိဘူးမဟုတ်ပါဘူးတော်သူကပြည့်စရာပို့တာလားတော်မြတ်စွာဘုရားကဗျာလေးရအောင်ပဲတော်မသိဘူးတတ်လို့မသိဘူးဘိမသာမင်းရဲ့သူသားအောင်ကမသိဘူးလေတော့ကံကြမ္မာဘယ်လိုလုပ်လို့မသိဘူးအဲ့ဒီအောင်ငငယ်လေးကဗျာရှင်သူကိုအရှင်မင်းမွေးခဲ့တာတပည့်တော်သူ့ကိုလုပ်ခဲ့ပါတယ်အရှင်မင်းကလေခုအရှင်မင်းအဲ့တတ်တယ်အရှင်မင်းသိရတော့တယ်ဗျာကတော့ပြီနောက်ဆုံးတော့သာရဇာဒနောက်မတွေ့ရတော့နောက်ဘယ်တော့မှမလာနဲ့တော့အဲ့ဒါကြောင့်မလို့ငငယ်လေးကတပည့်တော်မကသူ့ကိုလုပ်ချင်တာသာဝေရွှေရဲ့ညုံကရွှေရဲ့ညုံကအကိုကမဲ့စာကိုစီမိဘနဲ့သမီးသားခင်မင်မများဆင်ရုံတရားထားတဲ့အဖတ်တန်း90ဒီအဇာတက္ကဆိုင်ပြခံကြီး
သာလုံးကြီးမွေးရင်မိပါလေသာလုံးကြီးငိုတော့နေတာရွှေတိုင်းကစာရေးပြောလိုက်တယ်သာလုံးကြီးမွေးလို့ရှိရင်ဆင်ရင်တော့ပြထားပါလေအမေပြီးပါလေမှတ်လိုက်ငယ်တော်ကသာဆုံးမှသာကကြီးတော်ကအပေါ်မှာမှန်စွာကိုးကိုသည်ငယ်တော်ကသာမဆုံးမှညာကကြီးတော်ကကြားပေါ်မှာမှန်စွာကြောက်ကိုသည်ဟိုဘက်နီးရုံးဆိုမလို့အတင်လေးကမစော်လို့ငယ်တော်သမီးဆုံးမှပြီးကကြီးတော်ကထိပေါ်မှာမှန်စွာအေးကိုသည်ငယ်တော်သမီးဆုံးမှပြီးကကြီးတော်ကမိပေါ်မှာမှန်စွာပူကိုသည်မှတ်ခဲ့အဲ့ဒါပါလေမိချေမှတ်ခဲ့မယ်ငယ်တော်ကသာဆုံးမထဆုံးမထကကြီးတော်အခါအာဘမမန်စွာကိုရီငယ်တော်ကသာမဆုံးမညာကကြီးတော်အခါကြာဘမမန်စွာကြောက်ကိုသည်ငယ်တော်သမီးဆုံးမပြီးကကြီးတော်အခါထီဘမမန်စွာအေးကိုရီငယ်တော်သမီးဆုံးမနီးကဆုံးမနေကြည်တော်အကမိဘမှာမှန်စွာပူသူတည်းပူပြရတယ်။အဲ့တော့မှနောက်လေးဆော့တော့ပြီးတိတ်မကြခင်မှာပဲ။အဇာတတကဈဉ္ဉံလေးရှောင်းပြီးတော့ခမီးတော်နေ။ဟဲ့နင်းညာငါပဲသိရမသိဘူးပြဘာလို့ဈဉ္ဉံရှောင်းနေတာ။အဲ့ဒီဘုရားတရားတော်လေးနဲ့ဈဉ္ဉံရှောင်းမသိ။ကဲဘယ်လိုလဲတော့ကောชีวะดาก็ซาเป้ชามิเกกินกวาโตฉะเป้เตราบ้อเปียบะเตเตียวตัดบะเลยโซมาเตวีตุดาโรนี่มวยเนี่ยเล่ยามาวีริยะပြောလို့တယုံခုနာကြီးပေါက်တော့มาလေသားဝင်ပြီးပေါက်လာတော့မင်းခေရသူ့တွေးတယ်အဲ့မှာကြည်ကြည်ချင်းနဲ့ဧဝံပြောခလေးလေးကိုကြည်ဧဝံလေးနဲ့ချော့ချောင်းချောင်းနဲ့ခစားတော်လုံးကမိမိကောင်ကြီးထိရင်မရဘူးခုနကြီးပေါ့တီးရမဲ့နေရဟိုမခွဲမှာမခွဲရဇီဝကမမွေးသေးဘူးလေအဲ့ဒီမှာဟောဒီညာလေးကပြီပေါက်လာလို့ဆိုရင်အေဝံဥက္ကမောင်ကြီးကအဲ့ဒီအနာလေးအာဂရင်းနဲ့မှာပြတော့အာဂရင်းနဲ့မှာအာဂရင်းနဲ့မှာအာဂရင်းနဲ့မှာဘလော့ကြီးရှေ့ရှေ့ရစားအာဂရင်းကဘုံငါထားတာသူ့သားတော်လေးကိုအာဝဲနေမှာအာဝဲနေမှာအာဝဲနေမှာငုံထားလိုက်တာအဲ့တော့ပူအာအရှိနဲ့ပူတော့ပီပေါက်တော့ပီုံယုံချရတော့ခရီးကအိတ်အိတ်အိတ်ပြောသွားတော့လို့တော့တာကြီးကြီးလေးကဘုံဘုံတော့ဟိုပီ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 လေးအဲ့ယုံချရတယ်ဟုတ်တော့အဲ့လားပီပေါက်တယ်လေးတော့မိလျာကြီးရဲ့ကိုလို့သွေးသားပဲဒီတွေ့ရမိလျာကြီးရဲ့သွေးသားနေဖြစ်ပေါ်တဲ့ကကိုသွေးသားပဲပီအီးနေတယ်တို့သားရဲ့တို့သွေးသားပဲကွာကိုသွေးသားကိုပြန်ယူရဆိုတော့ဟုတ်တော့အဲကောင်းလိုက်တဲ့နေနေဩချစ်လာတဲ့သားရဲ့လို့အမေဖြေမရှိပါဘူးဆိုတော့ပြောတော့မှသူဝင်းနေကွာဝင်းနေကတော့အဲ့ဒီနေရာစားပြီးတင်းရဲမှအိတ်မပြောဘူးကြည်လားဟာဒီအမတ်တွေဟာဒီနန်းတွေပြတ်သက်တွေရရင်လို့အစရတလူယူလိုက်တာရာဇမေဇပရိယဘဂဝတိပါဒရဝရကတော့မိမိအမတ်တွေချမ်းရပြီးတော့ပြတ်တဲ့ပုံမှာဥရိပါဒရဝရကတော့မြတ်သောပြတ်တဲ့ပုံမှာနေပါတော့လေတည့်ရမအိမ်မပြောတည့်ရမအိမ်မပြောပြောဦးကာဏမန္တယေဝပကောတိအမနာဘဏိတာအိတ်တော့မယ်လို့မိမိဓမ္မတေသူယေဝအကေသူမျက်လုံးလေးလေးမှိတ်လိုက်တဲ့တဲ့လေသတိတရအဘဒောဝိယလှမ်းချုံးတင်ရထွေးကလေးတဲ့ကံမှန်အောင်ငိုပြီးတော့မထခိုင်းအမနာပနေရတည့်ရမအိတ်မပြောအဲ့ဒါကြောင့်နေတိုင်းပဲတပေးနေခါနဲ့ကောင်းမလေးတွေကလည်းကြည့်အိတ်မပြောအဲ့ဒီနည်းနဲ့ပဲခဏလေးပေးရတဲ့ဖြစ်သွားနှံ့လို့တည့်ရမအိတ်ကောင်းရင်စားကောင်းရင်ပေးရပါဘူးနော်လာလာလေညအချိန်ကကစားမှုလားပြည်ပြီဟောတိုင်းကြီးရရတယ်ယူဟာမကရတိုင်းမလေးနေတော်ရတော်မိလေထိတ်ခင်းပြီးတော့ဆိုင်ဒီဝမ်းနေတီဖို့ရရမဏယဝတ္တဘောဓိနာဘိရောအဘိရူပာအဘိဝရဝအဘိရူပဝတ္တဒောတိနာရတိဒသနိယဝတ္တဒောတိနာရတိပါဒရိကဝတ္တဒောတိနာရတိလက်ခေယဝတ္တဒောတိနာရတိသာသမတိဘုရားရေကုံဆုံးလို့ပဇာမုလာပြည်လေပဇာကောင်းတဲ့ကြည့်လက်ခက်ကြီးစုံတဲ့နာစုံတဲ့နာရှင်းဟောခါရလာကြီးခြေရကောင်းကောင်းကြီးဘို့ကြည့်လို့မိညာဒီနေ့ညာလေးတာလိုက်တာဗျာဘုရားကောင်းလိုက်မှန်ပါဗျာအဘိဓမ္မာဝတ္တအလွန်လာလေကွာဒသနိယဝတ္တကြည့်နေလို့ရှိလိမ့်မယ်မှန်ပါဗျာ
ပါဒာတိကဝဒကြည်ဥပဲကောင်းလိုက်တာကွာမှန်ပါဗျလက်ခင်ယဝဒနတ်ဖက်လေးနဲ့အမတ်တရရင်နဲ့ရှိလိုက်တာအစားတော့ဒီဒီလိုညာမျိုးပိုင်းဟောဘလောက်အမတ်တရရင်နဲ့ရှိလိုက်လက်ခင်ယဝဒနတ်ဖက်လေးကခေတ္တရာကြီးပြည့်စုံလိုက်အမတ်တရရှိလိုက်တာကံမှုကုသတမနာဝိမနဝပိပတေယဒီလိုစုံမှုလာနေမှာလေဘေလိုယဟံတမနာသူတော်စင်လေးခြံကိုတွားပြီးတော့စိတ်ကရင်ကောင်းမလဲအမတ်ကြီးပြောတယ်အေယောဘိပါဒသိတ်ဘေစိတ်မေငိုင်းစိတ်တံပတိရေဒီလိုမျိုးပြောတယ်မတ်စိတ်လေးကမငြင်းရမှုမကြည်ဘူးစိတ်တွေတော့နေဘင်းရင်လေမင်းလိုချင်တာလေအဲ့ဒီအာနာပါဝမင်းတို့ပဲလိုရင်ခဲ့တာလေမင်းတို့ကိုရပြီလေဘာလို့မင်းတို့မချေနှက်နိုင်ကြတာလဲမပြောရလေပြောနိုင်ဘူးဒါပဲမတရားရိုက်လိုက်တဲ့အခါမှာမပြောနိုင်ဘူးဘတော်မစမှတ်တာရိုးသားတော့ရတဲ့အရာကလည်းပြောနိုင်မှတ်တာတကြောတကြောတင်းကိုဒီထဲမှာတင်းနေမြရေချိုးပြုံးရင်ဝင်းဝင်းဝင်းဘူးဆိုရင်ဘောင်းချိုးစွာကတင်းနေမြဟိုဝင်းကိုချိုးစွာကချစ်တယ်ကိုချိုးစွာကိုအမှားချိုင်တဲ့လူတမန်ကလူ့ကိုသင်းသင်းပေါ်ချိုးပြုံးမှာလူ့ရွေးတော့ပါသွားတယ်ချိုးပြုံးနဲ့လူ့နဲ့ညာတော့အဲ့ဒီမှာညီမစာမကြီးည9နာရီရှိပြီလို့ညီမရဲ့စီရင်ရကိုဒီနေရဆန်း၍ဒီလိုပဲစီရင်ရကိုဆက်လက်တန်းမပါတော့လို့ရှင်တောတာရှင်ပေါင်းကိုစိတ်ကလေးကကျမ်းမာချမ်းသာလို့ရပါစေရှင်လို့တင်နေတဲ့အတန်လေးကဒီဘက်နေ9နာရီဘူဂီတန်းစင်အုံမှုစင်ပြီးသွားအဲ့ဒီမှာညီမရောက်နေချိုးပြုံးတင်းတင်းကမမဝေရတော့အသက်ကောင်းနေတဲ့ညီမအတန်လေးပြောတောတာရှင်ကိုကိုစိတ်ကလေးကကျမ်းမာချမ်းသာတင်းတင်းမချမ်းသာဘူးလေဘယ်ချမ်းသာကိုသူများချေလို့လာတော့အဲ့ဒါလေအဲ့ဒါရုပ်ရှင်ပြေးတဲ့ဒိတ်ပဲ။ဒါလည်းမမဝေကတော့မတ်တင်ဝေကတော့မဝေဆိုတဲ့တင်တယ်များကြီးကတော့တောရရှင်များကိုစိတ်ကလေးကချမ်းသာချမ်းသာဝေရပါလေရှင်လို့သူချမ်းသာဘူးသူကူများရှိရတုထားတာကိုလူယူထားတာတင်းချင်းတော့ဒါကရုပ်ရှင်ကပြေးလိုက်တဲ့ဒိတ်ပဲပါလေ။ချမ်းသာ။မချမ်းသာဘူး။ခွန်းတဲ့သူတွေပဲနှလုံးသားငြိမ်းချမ်းပါခွန်းလိုပဲတိုက်ခိုက်ရင်လူယူနေတဲ့ပုံကိုယ်လေးကိုသူတို့ကြားတော့ကြားလိမ့်လူယူလိုက်တဲ့တိုက်ခိုက်တဲ့လေရတော့ရလိမ့်မငြင်းငြင်းဘူးတသလုံးမှတာမြတ်စွာဘုရားရှင်ကဘေးအရာမှမဉ္ဇဉ်ပူဇဉ်နိဗ္ဗာန်ဒါနတိကအောင်ကျင့်သုံးပြီးတော့ယူခဲ့ပါတယ်လူယူတာတဲ့တိုက်တယ်မရှိပါဘူးလောကနဲ့ဓမ္မကွာတာတက်ပါပါဒါကြောင့်ဇာရဒမင်းသားငငယ်ရွယ်နဲ့ဘယင်ဖြစ်နေတယ်ဒါကပစ္စပရိဝုဒ္ဓဝိဘဂရဝရကရောနိမိတ်ယသမတေတုယဝတ္တိတုသတ္တိတတအဘတော်ဝိယကရမနောယောပပုဇီအမနာဘာနိတာအဲ့ဒီပြတ်သက်တဲ့မင်းမတ်တွေချွန်ယွန်ပြီးတော့တောင်ငါးလုံးကောင်ရာလေပြည့်ရှင်ဘယံဇာတတဲ့လူနေနေနေရတော့လေမပြုတ်အဲ့မဆွဲတဲ့နှံလေးထိုးလို့ခံစားဖနှံ့လို့အခဏလေးအိပ်ပြောအဲ့ဒါကြောင့်မလို့အေးခုနကပြောတဲ့ခါလေးသမင်းလေးခမ်းမိတညာလို့ပြီးတော့ဇာမုလာလေးနေရောက်လာမြတ်စွာဘုရားနဲ့ဒီမှာကမင်းဒီအမတ်လေးနဲ့ဟာဓာရီနှင်းလေးအယောင်လေးဝင်းဝင်းနဲ့ဥပရိပါပါလာဝရပြတ်သက်တဲ့ရွှေရုံဝေရုံစိတ်ရုံတပြောင်ပြောင်နဲ့နင်းတွင်းထဲမှာအစတသက်တဲ့ပုစုခန့်စားနေတယ်ဒုတာနာကဘဂဝါမယရှိကုရမြတိတတိပေစအန္တဒေဝတိလဘေဥတရေဤတဏ္ဍာရော650နဲ့တတိဒုရခွာကအံဘဝနိသရပင်လေးအောက်မှာထိုင်ရောမူနေကြပါလေငြိမ်းချမ်းမေတ္တာရွှေလည်းမရှိပါဇီယိုင်းဒီခန့်လည်းမဟုတ်ပါသရပင်အောက်ကပွေလို့ရဟုတ်လေအဲကုန်နေလည်းမရှိပါပန်ငါးတွေလည်းမရှိပါမိအောင်လည်းမရှိပါစိန်ရောမြရောရွှေရောတွေလည်းกินတယ်ခလန်းရေးဓာတ်လည်းမခံစားမဆောက်ရှောက်ပါသီလတမာရီပြင်းညာဆိုတာတွေဆောက်ရောက်ပြီးတော့အဘဝနာဥယင်ထဲမှာနေတဲ့ဘုရားရှင်ရဲ့တန်ခါ1050ပါမှမရှိဒီပါဆိုဘီယံချီလာဘီယံချီလာမှာမဲရကိုလေဒေါ်လာကြီးကိုကြည်စမ်းပါတော့တပိစရိယခံနဲ့မှန်နဲ့ခြံနဲ့ဟောတာဘယ်လိုမှဘာလို့လားမရှိဘူးငါကစကားပြောတာမှန်ပါလားဒီတော့ဟောလေဒေါ်သာကြည့်လိုက်တာကိစ္စကြည့်ရတယ်ကိုယ်ရင်နဲ့ကိုရှိသလားပဲကိုယ်ကိုသိသလားမင်းတို့ဝေဖန်ရမလို့ငါကငါကိုမှလိုက်တယ်မင်းတို့ဆုံးဖြတ်ရမလို့ကိုယ့်အကိုစာမွေးဆက်တယ်ဟေးတင်ရင်းနဲ့တွေ့တပိစရိယမင်းတို့စာမွေးအောင်ဒီတင်ရင်းနဲ့ဆရာတားချောရနော်တားလို့နော်တားလာနော်သားတရားရှိတယ်မင်းတို့ကပြောဒီတင်းရင်းနဲ့စခင်ငါရှုံးမွင်အဲ့ဒီကြမှာစံမွေးပဲအစ်စ်ဒါစံမွေးမဟုတ်ဘူး no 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 စံမွေးကောက်ကိုစစ်မှာမင်းတို့ကအမှန်မပေးပါဘူးကောက်ကမပေးပါဘူးနော်ဘုံစော်သူရဲ့
စာဖူးပဲဗါလည်းခုနကတော့မင်းကားဆရာပြောတယ်သူတငယ်ချင်းတဲ့ပရိဒီလုံးမစိတ်ကူကြီးတပြည့်တို့အဲ့လိုခိုးခိုးရမင်းဘယ်လိုလုပ်မလဲကျွတင်လို့ပေါ့သူမင်းကားမလို့ဆရာတော့တပြည့်တို့ပြောတယ်အေးဝေဒနာကိုခွာပြီးဆိုရပဲအနာတပိလို့အနာတပိရဲ့အနာတပိကောဝါတော့အကြောင်းတကားကြီးအော်ဝါတုတ်တယ်ခေါ်ရပါဘူးအဲ့ဒါနောက်ဆုံးပေါ့ဗျအဲ့တော့ကံကုသသမဏေမှာပြမနောဘယ်လိုယံပုံနာသူတော်သူသူတော်သူမျက်လက်ချမ်းကိုတွားပြီးစိတ်ကရင်ပြိပပါလေစိတ်ကရင်ကောင်းတယ်မိမိုင်းစိတ်နဲ့စိတ်ဒီပတိတွေကအဲ့လိုစိတ်ကရင်ကြည်နေနိုင်လားအဲ့ဒီမှာအမတ်ရောက်ကထဟောရောမငင်းရောတော့အာနာရရဲ့ပါဝါရရဲ့နိုင်ငံရရဲ့ရွှေငွေကြောက်တယ်ဗရမြအကုန်ရတာလေမပျော်ဘူးအွားလေအွားလေမင်းကြီးလေမင်းတို့ဝင်ရနေပျော်တယ်ဆိုအမေတို့ပြောရဲဆိုပူဇော်လာတာပြောဦးဗျာဗေမဏိယဝဒဘောဓောတိနံနာသနာသာလေးညာညာမှုလေရောရှိလိုက်တာအဘိဓုပလွန်လာလိုက်တာဒသနိယကြည့်ဝဲကောင်းလိုက်တာပါဒာတိကကြည်နုဝဲကောင်းလိုက်တာလက်ခင်ညာအမတ်တရားယင်လည်းရှိလိုက်တာတို့တို့ယင်နဲ့မပြောပြောတုံမိုင်းနေဟုတ်အိမ်ပြောအိမ်ပြောတဲ့ညာလေးသိချင်းပြောပြောနိုင်မပြောနိုင်လို့အဲဒီမှာဗတ္တရဝထပြီးရှင်မင်းသူဆရာကကုရဏကတဘအယံဒီဝကုရဏကတဘသင်္ကိစီဝကဏိကဏစေယောညာတော်ယတတိတိဋ္ဌကရောသာရသမတောဘံဘုဇနတရတိယုစိရဘဗစိတောအာရကရောယောနုဘတောဗျာကိုယ်ဒီကိုယ်ဒီထချက်နောက်ဆုံးပဲဇိဝမင်းကြီးအယံကုရဏကတဘဤကုရဏကတဘသည်သင်္ကိသင်္ကာရှိပါလေဗျာသင်္ကာလည်းရှိတယ်ကလေးကိုင်းရှိပါလေခဏစက်ရောကိုင်းစရာကြီးဖြစ်ပါလေညာတော့ရရုပ်တော်မှာထင်ရှားပါလေယက်တတိကရမတွေအချင်ရင်ကြီးများလေတိတ်ကြကတော့အယူဝါဒတကူတည်ဆောင်ထားတယ်သာရုသံမလောဘုဇဏတာလူများကသူ့ကိုသူတော်ကောင်းကြီးရဲ့လို့သတ်မှုထားပါလေဗျာရတ္တိညုညေပိုင်းကြတဲ့သူကိုကြာလာပါဘူးစိရသဗ္ဗစီရောဘုံကြီးဝဒါလေဝါကများလာပါပြီဝယောတို့ဘတော်အတ္တကတော်မင်း30လောက်ဘိမသာရမင်းရင်တစ်ထက်ကနေပြီးတော့ရှိခဲ့တာမင်း30တော့ဆက်ဆက်ကိုဝေခဲ့ပါပြီခရာအဲ့ဒီပုဂ္ဂိုလ်ယူသွားကိုကစိတ်ကကိုပဲမဆိုရင်အရှင်မင်းကြီးရဲ့စိတ်နှလုံးငြိမ်းချမ်းကြည်လင်နိုင်ကောင်းရပါရဲ့ခရာသိပြီလားပူရဏကြောင့်သိပြီလားပူရဏဆံမောင်ပြည့်ဆိုပြည့်ရဲ့မောင်ပြည့်မောင်ပြည့်ဝအဲ့ဒီပူရဏရဲ့အမေနဲ့ဘယ်ကြောင့်တရားပြည့်မှာငွေလို့သူ့ကို969ရောက်ပြည့်မှာငွေရောသူ့လက်ကြီးကောင်းတယ်ဘလုံးမှာဘိုးတရားပြည့်သွင်းတာဓမေရေဆရာတရားဟောတာဓမေစီတရားပွဲတရားပြည့်တာအဲ့လိုလေးเนาะတရားပြည့်ပါဘိုးတရားပြည့်တော့ပွဲတွေလုပ်အဲ့ဒါသူတရားပြည့်သွားတာပြည့်ရင်သူ့ကိုမခိုင်းတော့ရဲ့အခြားကြုံနေလို့တတ်တတ်အေးစိတ်နေกว่าပြီးတော့ဝက်ကောင်းစားလာတဲ့အဝက်တွေရဲ့ဒီနေ့လူတွေဆိုင်ကောင်းတယ်သူကတတ်တတ်လန်းလန်းစန်းစန်းဝက်ထားအလုံးမရှိတော့ပြင်းတော့ဟိုသွားဒီသွားနဲ့ဒုတ်လေးတစ်ချောင်းနဲ့ရှောက်သွားတော့တော်ရဲနဲ့နေဂျုံသွားတယ်အရင်မိုးတွေတောက်ချင်တဲ့ကောင်တွေရက်တောက်ချင်တဲ့ကောင်တွေမကောင်သေးကောင်လာပြီကွာဆိုအဲ့ဒီပုဂ္ဂိုလ်တခါဖတ်ပြီးတော့ဝဆိုင်အကုန်ချုပ်ပြီးတော့အရင်နဲ့လဲတော့ပြတ်ဝဆိုင်မရှိတော့ကိုလုံးလုံးပြဲသွားအဝဆိုင်မရှိတော့အဲ့ဒါကြောက်ပြီးတကင်းတန်းပြန်ရင်သက်ခံမှာဆိုတော့တွေ့ပြီးစွတ်ပြေးရတာပြီးပြီးမောမောကျော်အစာနဲ့ဖတ်နေမောမောနဲ့တနည်းအချိုင်းနေအဲ့ဒါဇောသူတို့နေမင်းရောက်ချတာဟုတ်ရောတို့ဒီကြောက်ရည်ကိုကောတန်လာတာလေရှုနေမိုးနဲ့ဆိုင်နေခိုင်းတယ်။တဲ့ဆိုတဲ့ဖောက်လာလိမ့်မယ်။ဒါလေးဆုံးလေးဆိုတဲ့ကောင်းကောင်းလေးပါ။ကားလေးဆိုတဲ့ကောင်းကောင်းလေးပါ။ဒီမှာကြီးကိုစလုံးမိရှိတော်တော့အဲ့ဒါလေးပါ။ဟိုတည်းထိုင်လို့ကိုလုံးလုံးဟောအစားမစားလို့ထိုင်နေတယ်။အဲ့ဒါနဲ့မိရှိတော်နေမင်းကသူတို့ကလည်းထမင်းရင်လေးကိုပကံဆုံးခင်းရင်လည်းပါလေချပြီ။ဟိုဘုကစဉ်းစားတယ်။အဲ့ဒီဇောပင်းရင်လေးနဲ့ပကံလေးဟာအေးတာရဟိုတယ်ပေါ်တည်ရင်ဝယ်ရသမီးတိရအခုနေအဲ့ဒါယူစားလိုက်လို့ရှင်တပွဲပဲပြီမှာမစားဘူးအခုမစားဘူးအေးပေါ်ပကံလေးပကံလေးဇွန်ရံလာနေဆိုဇွန်လေးပါလိပြီမစားသေးဘူးအဲ့ဒါပကံလေးကိုဖက်ထဲကိုပုံချတာပေါ့ဩအဲ့မှာနှမ်းယူမှာပါဇက်နဲ့ကုန်စားပါခေါင်းမလိုက်တာသမီးတို့ကဇွန်ခင်းရင်လိုတယ်ဗျာလက်တော့ပွာလို့ရဗျာစားပြီးပေါက်ပုတ်လိုက်တာကောင်းလိုက်တာမင်းတို့ရွှေရောင်ပုတ်လိုက်မယ်ဒါပဲဘာလဲမောင်စလူအဲ့ဒါတကားလဲဆိုဗဇက်နဲ့ပုံစံရေလဲခွက်ထဲပတ်ပတ်ဆိုဟာ
kui, kudu, cici duri, siamiara, berbeli liari, jia jia liari niaya, hamba masih ni dari, madu ma, kerama, masih lima, apa macam la, bau macam tu, siapa ni, pungi tu tengen tak tengen tu, tuan tu, mana, bukan si, si pungi apa, ibu bapa ni, I, tak kuat, ha, ini sebab sapi tak kuat lepas apa, kuat eh. Wajar belu, cang belu, pergi dah ya kau ni macam ni jual tak belu, tu ni orang ni ikan, kau tu orang ikan, tua ya pergi aju. Eh, macam apa pura nak kata bah, eh dah ni dia, hari ni beli aku, oh, pergi aku bawa tu. The six satata, the six pre-Buddhas, pergi aju pun ni pergi cawu. Bila macam tu sah, tu balik kau nama kena ni, tu kau nak balik kena, eh ni ber. Ah, semua aku dah menjadi lembu gombia. Pura nak kata orang lembu kami. Ibu bapa dah menjadi wahana, wahpi, wahlima, wahlawe. Ah, cumi ni, zonai baru, kayu ni baru, dia gombia. Tengah kat dia baru, yena kat dia baru, pionya na pionya baru kat dia mana. Ada aku muda ramai cikgu tu ciu le. Eh, ada pura nak kata orang le. Bila kita ya, nak dia, sahwe. Pura nak kata orang wahana cina pionya ni. Mereka ni kata lah, kini sudah cora, maga, cuma ni aje le. Kau dah la nuansa mana buih la, kau kan nuansa dah la kacang, nuansa mana buih la kau. Alah, siapa saya ada kenal dia buih la, siapa? Papa buih china. Tu negara negara yang dete lebih awal ni, mana niye orang dete sih suri, apa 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 kau ni? Kau ni, kau ni yang ni apa? Lo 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 ni. Ayah kata apa? Lo buih ni lo ni, mana niye orang ni? Buih ni lo ni, mana niye orang ni? Tiada ciri, lebih ni lebih ni. Pasu cawlek awal itu, tak kena dia bawa. Lepas itu mana, nengi awal ni kelas tu, nengi awal ni pelajar. Coba awal dia cakap kuai, tadi nengi awal ni ada cuba tu. Ui, coba ui dia kuai, cakap dia tu, tak macam tu, dua atau tiga. Tadi tu, macam ni apa ini dua. Macam ni jauh sih cawlek ni macam mana? Cawlek awal dia bawa. Tadi yang ni juga wara di kau ni, kau ni macam ni macam cici tu, muda tu ni, sorbu tu apa ini nyuri. Dia juga mengkali kuasa lah. Dia juga pernah kata lah. Terus itu bawa, no? Nampaknya bahasa kita kembali. Jadi ia dengan yang ini, wah sebenarnya dengan orang lah sebenarnya kita sebenarnya kembali. Sebenarnya cuma orang yang ini. Sebenarnya kita itu apa tu? Sebenarnya kita kembali. Nampaknya juga pegun lagi saya nak kaya memang mereka. Macam beliau. Nampaknya juga tenaga yang beliau dah kubur. Tinggi saya, sentari bukan tu saya kau. Nampaknya juga ni ganda nada bukan. Ni seorang musibah ganda kat cokelat. Nada bukan tu banyak kaji deh. Tu apa ni ni lah sini. Jane bukan, ni ganda nada Jane, Jane saja. Tapi ni ganda nada bukan. Nada nada sudah kaji deh. Bukan kata kaji deh kata ni ganda ni musibah, bawa musibah. Kudo nombai. Tapi saya baru sini mana kita kaji deh. Tengah bukan deh, bawa musibah. Cuci ujian ini atau apa, kau sih jengkol ini, tak boleh faham sih, kotor loh meh, tak kuat ini tuah, cakap, cakap tuah cakap, hey, payah cakap su, tak kuat ini pelai, cakap, jangan macam ni, mana, hello, pernah kata tuah, Malaysia ada, kini serva, ada ni, kini serva, ganas serva, sahnya tu, yang ada di tengah kerap, hobi. Gaya sih le, gaya sih ada le, tangan sih le, dunia kat dulu kan orang tempat le, hobi, ada dia ni mak jual sangat kuat. Jadi ni ada, nanti papa dah agama, nanti bonya dah agama, lagi. Purana kata apa kah? Purana kata apa? Wara kah? Pada ni. Ini, kena ni ya, tahun berdari, jasad. Kena ni ya, nyawa berdari, apa dah dia sih le? Firo itu dua, tu apa juga, itu apa dua? Kalau le, ko kena ni kat awal dah dia, jangan ni le, ari jangan ni kau ni kau guru le, kau mana cium? Ko bayi nyawa dah dia, darah dia sih, tu le, darah dia sih kita tu tiri awal le, kau cium? Ko macam ko syasa lah, pemimpin orang ni siwa itu ada, malam ni orang siwa itu ada, kau mana kau jangan malu, tiada mana ni dia lalu ni, tiada mana lalu ni, kau mana pun ko boleh jangan malu. Kau ni mana tu cium ni tuah awal? Jadi ni siapa cium ni awal ni? Cuma kami yang tu, yang tu lah itu lah. Tapi baru dia baru kau ni. Nanti bapa dah agak pokok, kamu yang dah ramai sih, nanti kau ni dah kamu ramai sih.
မကောင်းဘူးလည်းမရှိဘူးလူရင်းရောင်လည်းပုံရမဖြစ်ဘူးတတ်ချင်းရောင်လည်းအပုံရမဖြစ်ဘူးအဲ့ဒီလိုမျိုးအဲကံမဲ့ဝါဒရှိပါရဲ့ခင်ဗျာမချက်ဘူးအစကနားလည်းမတူဘာဝါဒလဲကံမဲ့ဝါဒပြောရဲဆိုဇော်ပြောရဲဘာဝါဒလဲကံမဲ့ဝါဒကံမဲ့ဝါဒဟောရင်ဆရာမြတ်မဟုတ်တော့ဘူးပေါ့တို့ကံရှိဝါဒလဲနာရီဘာဝဒါကမန္တရီပုံညက်တာအာကောပါပဒံမကောင်းမှုရဲ့အာရမောလာခြင်းဒီလေနတ်ဒီမရှိဘူး။ပုံရက်ကကောင်းမှုရဲ့အာရမောဖြစ်ပေါ်လာခြင်းဒီလေတတ်ဒီမရှိမရှိဘူး။တတ္တရာရှိတယ်ရာလည်းမလို့မကောင်းမှုလို့ကောင်းမှုမထူးကံနဲ့ဝါဒမဂ္ဂိဘောဒလာကဲမင်းဆရာပြောတယ်တန်လျာကစင်ကြယ်ခြင်းဝါဒပါတဲ့နတ်ဒီဟေတုနတ်ဒီပစ္စေယောတန်ကိလေသတ္တဝိတုပ္ပိရှင်မင်းကြီးလေကျွန်တော်ဆရာကတန်ကိလေသတ္တရဲ့ဒုတိယပစ္ညင်နွမ်းဘုရားလေနတ်ဒီဟေတုအကြောင်းပြမရှိပါဘူး။အကြောင်းလည်းမရှိဘူးထောက်ပါလည်းမရှိဘူးရှင်ကျင်ရင်းဖို့လည်းမရှိဘူးရှင်ကျင်အောင်လုပ်တဲ့နေလည်းမရှိဘူးနှစ်ညစ်ပတ်တဲ့နေလည်းမရှိဘူးတန်တရာမှာဆင်ရင်းချင်းတန်တရာကဇောထုရေအပိုင်းရရှိရေမင်းကအနှစ်တစ်ထောင်ရမ်းမယ်ဆိုရင်အနှစ်တစ်ထောင်အတွင်းမင်းဘာကုသိုလ်လုပ်လို့မရဘူးအကုသိုလ်လည်းမင်းတစ်ထောင်ပြင်းရင်မင်းပြီးပြီတန်တရာဆိုတာကတ်တဲ့ချက်ရှိပါလေအတူလည်းမရှိအဆုတ်လည်းမရှိလူတွေကသူ့အတူအဲတရုတ်တချို့ကားတွေမှာဘုန်းနဲ့မင်းကြီးကဖန်ဆင်းပြီးတာဇောထုကဘလောက်ပဲအသားမဲမဲချစ်ချစ်ဆိုတဲ့ချစ်မမိုးလေးပေါ့ချစ်မမိုးဆိုတဲ့တပီရောလေးနေရတယ်။ဟိုဘုန်းဘွားလေးဘလောက်ကြည့်ချို့ဇောထုလိုမတုံးမအံ့ရဘူး။သူကတပ်ပတ်ပြီးလားစမ်းမပြေးလားဓမီလေးကြီးကဘလောက်ပဲရုပ်ရှင်လေးချော်ချော်လေးကိုကြိုက်ချင်တဲ့ချင်းဘုန်းကြီးဖြစ်ကိုဖြစ်ရတတ်မှတ်ပြီးလားသူတို့လား။ဟိုဦးမောင်ကိုကြီးကဆရာတော်လိုအသားဖြူနေတယ်ကလားဖြစ်မယ်လို့တတ်မှတ်ပြီးလားပြန်ကိုရှိတော့ပေါ့လေရံကောလေးမနေ့ကောလေးကောလေးရံဆင်းပါလားကုမောင်မရှိဘူးပြောပါအဲကုမောင်ကုမောင်ကုမောင်ဟုတ်ပါအဲကုမောင်ကဆရာတို့ချောနေတယ်တပူးပေါင်းပြန်ဦးဦးအောင်အယူတော်ကိုသွားရင်လားခင်ဗျာတရားတို့သတ်မှတ်ပြီလားဟဲ့လေဟိုကောင်းမောင်နဲ့ဆန်ကျင်တဲ့ကောင်အဲသူကစောကူစဲလို့သူကတချင်းကြီးကကဘာပြောနေတယ်မရဘူးရွှေရောင်ပဲရတယ်အတူတူသဘောပြရတော့သတ်မှတ်ပြီလားဒမေရည်ကြီးကဇောထုကကားကြီးကိုအများကြီးပိုင်နေသလိုအဲဓမ္မပူဇာမတ်ကြီးက90လောက်ပိုင်နေ10သိန်းနဲ့တူငါတတ်မှတ်ပြီးသားကဆရာတော်မကြွရပါနဲ့အဲ့လိုယူဆတယ်ဟာလေဟာလေအဲ့လိုယူဆတယ်မှန်တော့ပါမှန်တော့ပါလားမှန်ပါဟာဘယ်မိစ္ဆာကြီးကားသွားပြာအေးဘက်ကလေးရဲ့တပည့်အားသွားပြီဟာတမ်းနေအဲ့လိုမရှိဘူးလားသွားပြီဦးသူကလောက်ကြပြီမှန်လေတော့အဲ့ဒါဒိဋ္ဌိဝါဒမမှန်ဘူးဘုရားဘုရားအရှိလုံးလေးဟိုလေအရှိလုံးတော့ဂိုက်300ရှိတယ်ဖြီးရလို့ရှိရင်ဂိုက်300ကိုရက်သွားပြီခြီးလုံးလေးတိုင်းနေတယ်ဘယ်လိုပေါ်ပါကိုယ်ရင်ရက်သွားမယ်လက်နဲ့လက်နဲ့လက်စမ်းရင်ပြီးရက်သွားမယ်ဘုရားမှာအတိုးလည်းမရှိဘူးအဆုတ်လည်းမရှိဘူးကောင်းလို့လည်းမရှိမကောင်းလို့လည်းမရှိတန်လျာသူ့ဟာသူ့စင်ကြယ်ပြီးကအချိန်တိုင်းစင်ကြယ်သွားမယ်အဲမဂ္ဂိဘောဒရာအဲ့ဒီဝါဒရှိပါလေဟောမမှန်ဘူးမှန်လားပဲရည်မမှန်ဘူးအဓိကကိတ္တကံမလား तू ကပြက်စဲတဲ့ဝါဒနတ္တိဒိဉ္ဇနတ္တိယေကံတ္တိဟုတ္တိကမ္မနံဘလံဝိပါကော तू ကဒုက္ခနံအယံယတ္တိယံလောကနတ္တိဘရောလောကနတ္တိမာတ္တနတ္တိပိယတ္တိသရတ္တိနတ္တိသတ္တဝဗလိကနတ္တိသမဏပြေမဏံနံဟောစေရအဲ့ဒါမိစ္ဆာတိစေရမှာဒါပဲမှတ်ခဲ့နတ္တိဒိနေနတ္တိယိတ်ကနတ္တိဟုတံလူစရာတန်းစရာအဲမိဘတွေကိုပူဇော်မယ်အဲ့ဒါမရှိနတ္တိဒိနေနတ္တိယိတ်ကနတ္တိဟုတံဒါနကိုပေးပါလေမှတ်ခဲ့နော်ဒါနကိုပေးနတ္တိကံနံဖလံဝိပါကောကံယိုးတရားဆိုရလည်းမရှိဒေးရှိပါ့နတ္တိဒိနေယိတ်ကဟုတံနတ္တိကံနံဖလံဝိပါကောသူကရဒုက္ခနဲ့ကောင်းတဲ့ပြုတဲ့ကံမကောင်းတဲ့ပြုတဲ့ကံရဲ့အကျိုးဆိုတာမရှိပါမရှိဘူးဒိဋ္ဌိပါနတ်ဒီအယံလောကဒီလောကဆိုတာမရှိဘူးနတ်ဒီပရလောကတမလောကဆိုတာမရှိဘူးတည်ပြီးပျောက်ပြီးပြက်စဲနတ်ဒီမာတာအမေမရှိပါဟဲ့မိချစ်ခဲ့အမေမရှိဘူးသူကတော့တမီးစားလေးချိတ်လို့ပြောဘဘဘတကလေးဝေးပါဘာမှချိတ်လို့ရမှာမဟုတ်ဘူးနတ်ဒီပါပြည်တော်အမေမရှိဘူးအမေချစ်ရင်ချစ်ကောင်းတယ်စိနေရတဲ့ဩဘပါရိကအာနဲ့ဒီမှာလေဗမင်းရတဲ့တော့မရှိပါဘူးသူပဲရှိသိစံမရှိဒါပဲညို့တဲ့နေရတမနာနံပြမနာနံဟာအဲ့ဒီတမနာပြမနာလေမရှိဘူးအမိနဲ့ပြည့်ရမယ်ကျင့်ဖို့လေမရှိဘူးလို့ပြောနေတာမင်းဒီနေ့
အမေနဲ့အဖေကိုအဲဦးသိန်းနဲ့ဒေါ်သန်းကိုရေးတယ်ချမနေကွာသိသွားပြီသူတို့လည်းဘယ်ရောမင်းလည်းမသိဘူးငါလည်းမသိဘူးအဲဒီလိုဖြစ်ပေါ့မိဘတို့နဲ့စောင့်နေမျိုးနဲ့ဝတ်ဝတ်ငါးဆွဲခုနကပြောလူမြဝေးမယ်ဆိုတဲ့အလူတက်လို့ပြောမြဝေးမယ်အဲ့ဒီခြေစူးကြီးကမရှိဘူးလို့ပြောတယ်ယန္တရကိုဘယ်ကြမလို့ဘူးလို့ယန္တရမှာပြည့်စည်ဖို့တရားကမရှိဘူးဒါလို့ဆိုရင်နတ်ရီယံတော်နတ်ရီပရတော်ကမိမာရီမာလာပိတုဥပဋ္ဌာဏံမာလာပိတုဥပဋ္ဌာဏံသုတ္တဒါရသံဃောသာသမိအဲ့လိုတော့မဆွဲမြတ်စွာဘုရားမင်္ဂလာဆုံးမှာဟောတယ်အမေမရှိဘူးအဖေမရှိဘူးကြဖယားရှင်ရဲ့တတ်တယ်လို့ကညင်လို့ဘယ်ဆော့ရရောတော့ပဲကြောင်အဲ့ဒါပြည့်တယ်ဒီနတ်ရီတတ်တော်ပါဠိကနတ်ရီမာလီမရှိဘူးမြတ်စွာဘုရားကဘုဂေနိဝါဒညာဒိဗ္ဗစက္ကုညာနဲ့နတ်ရီမာလီကိုမြင်နေတယ်နဲ့ဒီမာလီမရှိဘူးလို့ပြောတဲ့ချင်းဒီနဲ့ဒီမာလီကိုမယုံကြည်ဘူးပြောတဲ့ချင်းဒီဖယားရှင်ရဲ့ပုတိအားပုဝေတိဝတ္တဉ္ဇဉ်ဒိဗ္ဗစက္ကုဉ္ဇဉ်အာတုရဲ့အဉ္ဇဉ်ကိုမရှိဘူးမဟုတ်ဘူးလို့ပြောရတဲ့ဘုရားကိုစောပါမိစ္ဆာတိအပေကြောင့်အဲဒီအပေကြောင့်မှာကအဲဒီမိစ္ဆာတိကဘယ်လိုဖြစ်တယ်လဲလို့မေးချင်ရှိတယ်။ကုဏ္ဏရုံကအဇာတတ်ဖယေဝတ္တရဲ့ပင်စံနရိယကံဒီကဘာပြီးရင်လွတ်တယ်ဟိ။အကယ်၍များမောင်စောတို့ကဒီနေ့အဖေအမေဝတ္တမလို့ဝတ္တဒီနေ့ကဘာလက်ဘက်မှာကဘာပြစ်မယ်ဆိုရင်တည့်ရက်ပဲခံရမယ်မိစ္ဆာလေးဖြစ်ရင်ဒီကဘာဖြစ်ရင်တော့ဘာရွှေ့ခံမယ်ခါတော့ဘုရားတောင်းဥကြည့်ပါအပြစ်အပြစ်ကြည့်ပါမကြေဘူးကွာနှစ်ဘဝမှာအပြေကိုတတ်မိလို့စိတ်တွေမငြိမ်းရရမင်းကနတ်ဒီမာတာနတ်ဒီပြေနတ်ဒီတတ်တာဘာလို့မင်းစေရောကွာမကြေဘူးတိတ်တိတ်တော့ငါတို့ပြောဘုရားကိစ္စရင်က तू ကတော့အားလုံးဓာတ်ခုနှစ်မျိုးပဲရှိတယ်တဲ့မြင်းရဲ့ရင်းရဲ့မြင်းရဲ့လေမိဒုက္ခဒုက္ခဇိဝတာခုနှစ်ခုပဲရှိတယ်။လူတရားကိုဓာတ်ရခေါ်လိုက်ရင်အဲ့ဒီခုနှစ်ခုရဲ့ကြားရဲကိုကြားတာဘယ်သူမှမရှိဘူး။အသက်မသက်လည်းဘာမှပြတ်တာမရှိဘူး။ဟာ तू ကပြည့်စဲတယ်ကွာ။ဟုတ်ပြန်ပြည့်စဲသွားတာပြီးတော့ तू ကဘာလဲလဲ။အကြောင်းတစ်ပါးနဲ့အကြောင်းတစ်ပါးကိုပတိစီလျှောက်ရလုပ်တဲ့ကွာ။အကြောင်းတစ်ပါးနဲ့အကြောင်းတစ်ပါးကိုဖြေဒါနေဟိုဟာဖြေတဲ့ကွာ။တောင်းရင်းမြောက်ပြီးဖြေမြောက်ရင်းတောင်းသေးကွာ။ခုနကပြောတခုလားကိစ္စရဲ့လား။မြေရဲ့ရဲ့ဒီမြေတက်ရေတက်ဒေတက်မိတက်ဒုက္ခဒုက္ခဆင်းရဲချမ်းသာရဲ့ဇီဝိတာကိုခုနှစ်ခုပဲရှိတယ်။အဲဒီအစုခုနှစ်မျိုးရှိတယ်။ဒါနဲ့ခေါ်လို့ရှိရင်အဲဒီအစုခုနှစ်မျိုးရဲ့ဂျာရဲ့တက်တဲ့ကြတော့ဘူးမထီးဘူးတဲ့။ဖြူလဲလို့ဆိုရှင်လဲဖြူလဲတဲ့သင်္ကန်းကဖုံးကြီးခေါ်တာလည်းမရပါနဲ့။အဲဒီဂျာရဲ့ကြတာ။ခမင်းစားလိုက်ရင်အဲဒီဂျာရဲ့ရောကအာဟာကိုကြောင်တော့တယ်။တက်နေလည်းတက်မမြင်ဘူး။အဲခုနှစ်ပါးတော့အစုပဲအကြောင်းကိုရောက်သွားတာ။ဒါကြောင့်မလို့စင်းမှုလည်းမဖြစ်ဘူးချမ်းသာမှုလည်းမဖြစ်ဘူးလို့အဲဒီလိုအခုလည်းပြစ်ဆိုင်နေတာကစွာလေဘုသိင်းကြီးရဲ့ဒေါ်သန်းကြီးရဲ့တားရဲ့ဟုတ်လားဟာလေအဲ့တော့မင်းလူလိုက်တဲ့ဒါနာများသည်အဲမင်းတို့ဘယ်မလေးအမြတ်တန်းကိုမရောက်ဘူးအဲဒီခုနကခုနဲ့ချတာကအဲ့လိုဆိုပြစားနေကန်းနဲ့တက်ဖို့တော့သူကလည်းလည်းတော်တယ်သူကစောင့်စည်းရတဲ့တရား၄မျိုးခေါ်တဲ့ဝါရပါရည်အေးရှောင်တယ်ကွာမကောင်းမှုရှောင်တယ်ကွာမကောင်းမှုတားမြင့်ခြင်းကိုပယ်ခွာပြီးရှောင်တယ်ကွာတားမြင့်ခြင်းနဲ့လွတ်မြောက်ခြင်းကိုတွေးလေသူကတော့သိမဆိုးအဲ့ဒီကမှသူလည်းဒီသိစီဆရာကြီးရဲ့သူတို့သိမဆိုးဘောနော်တရားဒီဝင်ရဒီကနေနဲ့တော့ချမ်းသာပြီလည်းသိမပေါ့သူကတော့ရေးရေးရှောင်တယ်အဲဟိုကဂင်းအမျိုးဘက်ကရောက်သွားပြီသူကသူအဘက်တန်သွားတယ်သူဘက်ကဘရော့မသွားဘူးဟိုရေးရေးဖြန်ရေးရရေးရဲမှာဘူးပေါ်ကြီးရှိတယ်ဒါပေမဲ့ရေးသေးကိုရှောက်ပြီးတော့ချက်ပြီးတော့မစားတော့ခုတော့မသိဘူးလေမြေးတာရှိသွား။ဟောဆိုလို့ဘာလဲ။ရေးသေးကိုရှောင်နေဆရာတော့ရေးသေးမတော့ဘူး။ရေးသေးကပိုးလေးရှိလို့အဲ့ဒါအဲ့ဒီရေးလို့ရေးနေတယ်ဆိုတော့မင်းကအရှင်ကားတော့မတတ်မတော့ဘူးသိပြီးတော့မတော့ဘူးလို့လား။တောင်းကျုံးတော့ပြောတယ်။သူကဒီကဥပဒနာမင်းလို့မင်းလို့စားပါလေဒေါ်သာမင်းကိန်းအောင်စားတဲ့လောဘမိကိန်းအောင်စားတဲ့မောဟမိအဲ့ဒီမိတွေကိလေသာမိကိန်းအောင်စားဟောတဏှာရှင်ရေဆိုင်တည်းသုံးပြီးမရှိပြစ်ကင်းဆုံးကြတပြာမရေဆုံးရေမျိုးစားဆုံးရေစားတယ်ကွာသူကနေကူတာပြင်းစားတယ်အနေကူတာပြင်းမစားဘူးဆင်ရင်ပြီးစားတယ်လို့ပူပြီးမစားဘူးတပြာမရေဆုံးရေမျိုးစားပြည်တိုင်းကနေလက်ဝါကလူငမူဝေးစားပြိခေရမဲ့လူရဲ့ဘေးကင်းမင်းမင်းအမှပို့ဖို့မရှိအာလိုရံမတတ်သွားမတတ်ဒီလေပမာရင်ဒါပဲအထသမနာဂုံကုန်းခအញ្ញရဲ့ရှိကုန်ချက်ပြန်နေတဏှာရှင်ရဲ့ဆိုင်တည်တော်မိမပြန်ဗန်နဲ့ပတ်စံအပ်ထားမယ်တွတ်မယ်တုံမိရဲ့ရင်ပြည့်ပြည့်စုံရှာသူပြည့်ပြည့်စုံရှာတယ်လေဘေးရင်မဟုတ်နတ်ကဘုထေရဝါရနဲ့စာချတဲ့တရားကိုဒါနဲ့သွားတယ်
သင်ခင်းဆုံးတယ်တပြာမရဲ့ဆုံးလေးမျိုးစားနေမှုတဲ့ပိန်ဟုတ်ဘူးစေးရဆုံးစားပါလေပြည်တိုင်းရနေလျှော်ဝါကလူဘာမှမပတ်တော့ဘူးမမမင်းမင်းကပို့ဖို့မရှိပရိဒိယမမဲ့လူရဲ့ဘေးကင်းဟာအဲ့ဒီအရတမနာဒုံမုန်းခါပြီးနေလေမကလေးဝဟုတ်ရောအဲ့တော့မင်းလို့စားတယ်ဒီစားမအောင်သမင်းချက်မစားဘူးလို့ပြောလေတည်သောနဲ့ခင်းတာအဲ့ဒီခန္ဓာကိုယ်ကတည်သောတာလို့ထိတိပတ္တဝစာရီပရိသတ်ရရဲ့တည်သောတဲ့လေးဒီအာယုဥဒ္ဓမစဝိညာဉ်နဲ့မင်းလို့တဲ့ခြင်းဆုံးအောင်တော့လောကကြီးနဲ့ထိရဝါးကိုဆန့်ကျင်အာယုဇာအသက်အာယုဥဒ္ဓမစတည်သောတဲ့ဝိညာဉ်နဲ့တည်သောတဲ့ခြင်းကြရာကြည့်ကြတယ်အာယုဇာဥဒ္ဓမစဝိညာဉ်နဲ့အာယုဇောတဲ့ဇီဝတည်းရဲ့အသက်ကဥဒ္ဓမစတဲ့တည်သောတဲ့ကဝိညာဉ်နဲ့ဆိုတဲ့ခုနပရိသတ်ရဲ့ဝိညာဉ်ရဲ့ဝိညာဉ်လေးရဲ့ကြရာကြည့်ကြတယ်ဣမံကာယံဣကာဣကနာကိုယုဇန်ဒီစွန့်သွားကြကုန်၏အဲ့ဒါနဲ့ကင်းသွားရင်တရားတို့ကလည်းသေပြီးသိဉ္ဇိုင်းမှာအိပ်ရတာတဲ့ဥဒ္ဓမတ္တအဲ့ကိုငွေလေးဥဒ္ဓမတ္တမရှိသေပြီးကတေရောမိပါလေမိလို့ဘလို့မစားလို့မရဘူးမပြောသေးစားလေမပြောသေးရတေရောလည်းကြောင့်ဖဲ့တာဗျာဖဲ့ရသေးလေတေရောချက်ရှိတယ်ဗျာပထဝီအာဝတေရောဝါယောတိအဝိညာဉ်ဘောကမကင်းအောင်နဲ့ရုပ်ပြီးလို့ဗျာဖယားဉာဏ်တော့ခွဲလို့မရဘူးမိလို့ဉာဏ်တော့ဝေးရောဒါဖယားတဘာဝတရားမြတ်စွာဘုရားဟောလို့ပထဝီအာဝတေရောဝါယောဝေနကရတ္တဩဇာအဝိညာဉ်ဘောကစစ you can not sustain အဲ့ခွဲမရရရှိခုရှိရဲ့အဲ့လာခွဲလိပြောနေတယ်လေထေရဝါဒကလက်ခံတော့စော်ကရောက်တော့ဘောအင်းဒါလည်းဒမင်းကြီးရမိလို့ပြောတာဒေရှယ်ရိယာကြီးမိလို့စားတယ်စားရစားလေမိလို့စားရစားတာလေမိလို့ပြောတာမိလို့စားတဲ့ဝါဒတတ်လို့စားတဲ့ဝါဒဘာညာဘူးမပုတ်ခတ်ဘူးသို့တော့မိမလို့ဘူးဟာဟောတည်သွားတယ်ရှိတယ်တည်သွားတယ်တုတ်ပြီးဘယ်ညာမှမဖဲ့ဘူးရေထဲမှာတည်သွားတယ်ရှိတယ်အဲ့တော့မိလို့စားရင်ဘာလို့လေးရောင်မရှိနေတော့စောဘာလဲလေထဲမှာတည်သွားတာပါပါလေလုံးလုံးပြောတာဒီမတုံးနေတာလည်းတွေ့နေတော့ပါပဲပထဝီလာဝတ်တည်သောဘာရောခွဲလို့မရပါဘူးဆိုတာပါပဲဟောဗာတရားတွေနားလေပြီးတရားမဲ့ဗာနဲ့ခွဲလို့သတိဘာလို့သတိညာလို့သတိဒီကဟောက်တော့မှဟောက်တယ်ပြတောင်ပြင်းရောက်ပြီးဖြစ်ကိုတေချာလက်နားမတော့ပထဝီအာဝတ်တည်သောဘာရောခွဲလို့ရလားရေထဲမှာမရှိရဲ့မီးထဲမှာရေရှိတယ်လေထဲမှာလည်းဓာတ်ကြီးလေးပါးကခွဲလို့မရဒါဆိုရင်ဒီမီးလို့စားခြင်းအသက်မရှူခဲ့ပိတ်ပြီးသေးတယ်သေးလားရေထဲမှာမရှိလားရှိတယ်မီးထဲမှာရေရှိလားရှိတယ်ညားတော့ရေများရေနဲ့မီးများမင်းနဲ့ဒါကြောင့်မလို့အကင်းများလေမီးအောင်လို့ဆိုရေလေးမဆက်နေတာပဲမီးကပူတော့ပူတော့မှဟောအားပြရဲ့ညားတော့မှရေကနိုင်သွားတော့ဒီတိုင်းပဲဒါကြောင့်မလို့ဒီရေထဲမှာတက်ခနဲ့မီးကြရင်ခါလေးတော့တောက်သေးတော့ဒါကြောင့်မရေညားလို့မီးကသေးအောင်အဲ့ဒါကိုရေများရေနဲ့မီးညာမင်းကိုပြောတာလားတကြီးလေးပါခွဲလို့မရဘူးအာဝိဓိဘောကယုတ်ပထဝီအာဘောတေဇောဝါယောဝဏ္ဏဂန္ဓရတ္တဩဇာအဲတော့အဲလာမှတ်ခဲ့အဘိမာတရားလည်းပြောလိုက်ပြီအဲတော့ရေကိုရှောင်တယ်သူကဘယ်တော့မှရေမတော့ဘူးနိဂန္ဓရဒါနဲ့လည်းတော့ပြီးသွားပြီနောက်တူရဒီလက်တော့ပို့တာအဲ့ဒီသိင်းကြီးဆရာကြီးကလည်းဟောသိင်းကြီးဆရာကြီးကပါတယ်တတဝသည်ပြီဖြစ်သလားမေးတယ်ဖြစ်တယ်လို့တော့မယူဆဘူးလေဒါပေမဲ့မဖြစ်ဘူးလားအဲ့လိုလည်းမယူဆဘူးလေအပဒါဝိကိပဝါဒဖမ်းလို့မရတဲ့ဝါဒဒါလည်းမရှင်းတဲ့သူလေမရှင်းဖမ်းလို့မရအမရာဆိုတာမရှင်းကိုခေါ်တာဝိကိပမရှင်းပုဂ္ဂလဖမ်းလို့မရငါငလင်မင်းမရှင်းလို့အမရာဝိကိပဝါဒအဲ့တော့အစရသက်အမုန်းလုံးကိုသောအမောဒါနဲ့ဖောက်ပိုင်းနေတော့ဘောချစ်သလားဆိုရင်ချစ်တယ်ဖြစ်ချစ်တယ်လို့လည်းမဟုတ်ဘူးဘုံကအဲဘုံလည်းလည်းမဟုတ်ဘူးသူအဲ့လိုဖြစ်တော်တယ်ရောပရမရဏတတဝတယောက်သိပြီဖြစ်သေးသလားအဲလိုလည်းဖြစ်ဘူးလေဒါမဖြစ်ဘူးလားအဲ့လိုလည်းဖြစ်ဘူးလေဖြစ်တယ်လည်းမဖြစ်ဘူးလားအဲ့လိုလည်းဖြစ်ဘူးလေလုံးဝဖြစ်တယ်လားအဲ့လိုဒီမှာဘယ်လိုမေးသူတို့ဖြစ်မြတ်စွာဘုရားကရှင်းရင်းလေးတတဝရောပရမရဏမတတဝတယောက်သိသေးလားမဖြစ်ဘူးမြတ်စွာဘုရားနိုင်ဝတ်တတ်ပြီးလေအဲ့ဒါမမေးနဲ့လည်းမေးဘူးလေအဝိဇ္ဇာရှိလို့တတဝလို့ခေါ်ရတာအဝိဇ္ဇာရှိရင်ဖြစ်မယ်အဝိဇ္ဇာမရှိမဖြစ်တော့ဘုရားဒီလိုဖြစ်လိုက်သိကောင်းအဲ့ဒီမေးခွန်းလေးလေးခုနဲ့အစီရတတဝကညံ့တာတဲ့တရဝဇရပါလေတဲ့ဇာတိရှိတယ်လေအဲ့ဒါကြောင့်ဖြစ်လေဘဝရောဘဝရင်းပြတဲ့ဝိဇ္ဇာဘဝကိုတက်တူပြီးသွားတယ်အတို့မြတ်စွာဘုရားဖြစ်တဲ့အဲဒီကြောင့်ဗုဒ္ဓကျမ်းကဝိဇ္ဇာကိုအကြောင်းခံပြလိုက်တယ်ဝိဇ္ဇာရှိလို့သင်္ခါရသင်္ခါရပြီးတော့ဝိညာဉ်နဲ့ယုတ်တဲ့အနာဖတ်တဲ့ဝိညာဉ်လေးကိုုံဖြစ်ဘဝရဇာတိရတောကပရိဒေဝဆိုတော့ဘုရားရှင်ဖြီးပြီးရပရိစ္ဆတ်တုပ္ပံဖြီးပါလေမြတ်စွာဘုရားတရဝဇရသိပြီးဖြစ်ပြီးသလားဒါတယံကရဒုက္ခနဲ့ဒုက္ခကိုကိုလို့တာလားမဖြစ်ဘူးမြတ်စွာဘုရားပရိသနာတို့ကသူတို့ဘာလို့လဲမဖြစ်ဘူးသမဖြစ်တဲ့နေဘူးသ
ဒီရောက်ရင်ကြီးလေးဥမောင်းဟာဟာအဲ့ဒါဒီရောက်ရင်ကြီးလို့မယ်လှန်ဆူးနေတဲ့ခေါင်းကြီးတော့နာလို့ဒိဋ္ဌိရင်ခွာတဲ့အောင်မလေးရမမလေးကိုရွှေရောင်မရွှေရောင်လို့ရဟုတ်ရောဘာလဲဒိဋ္ဌိဘာလို့ရောလဲအဲဒိဋ္ဌိရင်လို့ရပါဂျီဝမ်မလှန်ဆူးလို့ခြေဥကိုလည်းပြီးတော့ညီတဲ့ရင်ဒီရေကကြီးလေးဥမောင်းတရားကိုစောင်းညင်းရောင်ပဲမနေဒိဋ္ဌိကိုအရင်ခွာလို့
တော့တော့လည်းဒီမှာအေးမယ်အေးမယ်လေဒီတော့ပေါ့တော့ပေါ့ရှိရှိစားရအဲ့တော့ကဲအာရုံကအကရိယလက်ကြီးကလည်းမရှိရင်ညစွာဘုရားရှိဘုမာဇေဝကကလာလီယာတငယ်ချင်းကောင် good friend right friend တာလို့အဲ့တော့ဇေဝကလည်းသူများတွေကအသေးသေးထပြီးတော့ဆရာတွေ6ယောက်လျှောက်တယ်မင်းဆရာမရှိဘူးလားအဲ့ဒီမှာပခုံးပေါ်ကိုတပည့်ဖွင့်ရင်းနဲ့တင်ပြမှာဒူးလေးချောက်ပြောမှာမှန်ပါဗျာဟဲ့ဒီကျွန်တော်မျိုးကြီးရဲ့အမ်ဇီယောကတဲ့အမ်ဘဝလေးကျွန်တော်မျိုးကြီးရဲ့တရေဦးရင်းနဲ့မှာတန်ဃာတော်6950နဲ့မြတ်စွာဘုရားတရင်သုံးပြီးပါလေဖေယားဖေယားကိုတွားရင်လားတကယ်ကြီးရှာနေတာဇီယောကလည်းဒီလိုဆိုရင်အခုဘင်းစင်900ကတော့ပေါ့အဲ့ဒီစင်900ပါလေလေကောင်မလေးရည်ရွယ်တော့ကွာယောက်ျားလေးမယုံဘူးသူ့လုပ်ကြမှာစိုးလို့မင်းလည်းစင်မန်တော့စင်ညာရင်းရင်းပြာတန်းကောင်းလို့ညစ်ပါပါလို့အဲညာဘူးပေါ့ဘယ်ရှင်အစိကတော့လဲဟိုရောက်တော့ဆက်လို့ဗျာတတိရောင်ရတတိဆရာကြီးရှောက်တယ်ကိုမေးခဲ့ပါလေဘုရားမေးရင်မေးရင်လေသူတို့ဖြေပြီးတော့မကြည့်နဲ့ခဲ့ပါဗျာအရှင်မင်းရတာတာပါမကြည့်တော့ဘူး။တာဝန်ရှိနေညင်းညာ။ဘုရားညင်းဘက်ဆောင်ပြားကခစားနေ။တပည့်တော်ကြီးခိုးနန်းတော်တွေကဥရိယပါဒကိုတရိယာလိုက်တာ။သူကြီးလိုက်သူပြန်သက်တော်လား။အဲ့လိုပြန်သက်တော်လို့ဆိုအမေအဖေကဘာလို့ငငယ်နဲ့ဘယင်ဖြစ်တယ်လို့။အမကြီးကမေးနေဘိမသာရဥဒ္ဒါလေတော့သူဘယင်ဖြစ်တော်လို့ဆိုကျွန်တော်လည်းအဖေသာပြီးဘယင်ဖြစ်မှာဆိုပြီးတော့တော့ဖတ်တာက90ဒီအဇာတက်ကစိုက်ရက်ခါကြီးသူတက်ကတေးရတော့ခင်သူသိတယ်သူသောကျိုးပေးပြီသူသောကျိုးပေးပြီပြီးတော့ခင်သူသောကျိုးပေးမှဖြစ်ချင်းရောသူ့ကိုတတ်မှဆိုတော့အခုနေမြတ်မှတ်သားလေးရတိဥရိယဘတ်တာလေးကဟိုခါကြီးတီအေးကြီးကဥပသဣမိနာဥပသမေကဒါတော့ငင်းချင်းနဲ့တန်ခါရဲနဲ့မှတ်သားလေးရောက်ပြီလို့ရှင်တော့ကောင်းပါလေဒီလိုတွေးနေတာပဲဟာတော့ဘယ်သာဘယ်ဖြစ်စေချင်ဘူးဘုံကြီးဖြစ်စေချင်အဲ့တော့အဲ့ဒီတန်ခါရရှိတဲ့နေရာဘုရားအရှင်မြတ်တန်ခါတော်နေရာဘလူမျိုးများအကျိုးကျေးဇူးတွေဘလူတမနာတာမညာတာမညာပါတမနာဆိုတာကိရာငိမ့်သူယဟန်တာမညာဆိုတာယဟန်ရဲ့အဖြစ်တာမညာဖလာကအဲ့ယန်ဖြစ်ခဲ့အကျိုး၃မျိုးဘုံကြီးယန်ဘုံကြီးဘွားယန်ဘုံကြီးဘွားယန်အကျိုးတိလရှင်တိလရှင်ရဲ့ဖြစ်ရတဲ့ဘဝဖြစ်တဲ့ဘဝရဲ့အကျိုး၃မျိုးတမနာကိရာတွေတပည့်တွေတမနာကိရာလည်းငိမ့်တာတမနာတမန်နဲ့ကဘာလို့တမန်ရဲ့အဲ့ဒီတမန်ရဲ့ငိမ့်တဲ့အဖြစ်တမန်ရဲ့အဲ့ဒီတမန်ရဲ့ဖလာပါတယ်လာပြီအရှင်မင်းကြီးမင်းကြီးတဲ့အကယ်၍မြားတဲ့မင်းရဲ့တတိယအရင်မှာရှိတဲ့သူဘာခေါ်လဲတဲ့သူကစင်ထိန်မှာဗျာတဲ့ဇီဝကပါဗျာဇီဝကဟောင်းဘာလို့ရလဲဇီဝကကိုတတိယဘုဆန်ပေးရတာဒီရှင်ရောဇီဝကတတိယကိုကတော့ရပါတယ်ရှစ်ခုရပါတယ်အခုနေမြန်ဇီဝကကခုံးကြီးပေါ်လာလို့ရှိရင်ဟုတ်ပါဗျာတပည့်တော်ကသူ့နေရပေးရပါလေဗျာဟောဘုန်းကြီးပါလေအဲနေရပေးရပါလေခီဥကျိုးစွာပါလေရှစ်ခုပါလေပစ္စည်းလေးပါနဲ့သူ့ကိုရှောက်ထားပါလေပြီးဓမ္မနဲ့လျော်ကြီးရဲ့အဆောင်ရှောက်တန်တာများကိုပေးရပါလေဗျာဒီအဲ့ဒါအခုလက်တွေ့ရတဲ့အကျိုးပဲခုနမင်းကိုရှစ်ခုနေရတဲ့ပုဂ္ဂိုလ်မင်းကိုဓာတ်တိုင်းစောင့်နေရတဲ့ပုဂ္ဂိုလ်အခုအဲ့ဇောထုကမောင်ဇောထုကဓမေတိရှောဥပောတန်တာကိုဘယင်မေတ္တရာကြီးဥပဝတ္တနာကိုဇောထုကဇောထုဆိုတဲ့တိုင်မူကြီးကိုဓမေရှိဥပဝတ္တနာလေးကတဏ္ဍတိုင်ကြီးစောင့်ရတာလေသူ့ရဲ့ကိုရံတော့မိမလည်းစောင့်ပါလေဈေးဝယ်သွားလည်းလိုက်ပြီးတဏ္ဍနဲ့စောင့်ပါလေအေးဒုံလမဝလိုက်တဲ့အခါမှာတိုင်မူကတော့ဇောထုရဲ့မိမလည်းကတော့ရပါလေတိုင်မူကတော့ဒီဘုဘုယုံကြီးဇောထုကလည်းဆရာတော်ကိုယူသေးရပါလေရှင်မြတ်ဆုံးတဲ့ကြောင့်ဒီဘာရှိမိတ်နော်ပစ္စည်းတွေနဲ့ပတ်ကြပါလေခင်ဗျာဟဲ့ဟဲ့ဘောဝဲဘောဘူကြီးဘူလေးဆရာတော်ကဆရာတော်ကဆရာတော်ကလည်းပြီးတော့ကြောက်လိုက်တွေ့စမ်းဟောခီးယူစဲဖိမှန်းနဲ့ဆုံးတဲ့အကြောင်းလေးတွေ့တယ်ပြီးကြောင်းတဲ့တရားဆောင်ရုံတွေကအဲ့သူ့နေရာလေးကြီးဝတရားနဲ့လျော်ကြီးတဲ့ဆောင်ရုံလေးပေးရပါတယ်အဲ့ဒါကပထမဦးရမယ်တန်မင်းရဖလားအကျိုးပါပဲဟုတ်တယ်ဒုတိယအဲ့ဒီရနေရောက်သွားပြီအဲ့ဒီဘုန်းကြီးကဘုန်းယုတ်ကြီးသီလဆူလတ်သီလမေဇိမသီလမာသီလသီလသုံးမျိုးတတ်တာခိုးတာလိန်တာညာတာအေးအဲ့ဒါလေဆူလတ်သီလမဲ့ဘူရဲ့ဖီလာစကားတွေနိုင်ငံရေးစကားတွေပြောအရင်းကုန်နေတော့ဟုတ်ပြီနော်အဲဘုရားသမားတွေဘုရားသမားတွေမှာလဲအဘုရားသမားတွေဘယ်လိုလုပ်မှာလို့အဲဒီစကားတွေပြောတာကမဲ့ဘူနဲ့မဲ့ဘူမရှိအချင်းကြီးသောစကားတွေပြော
ဲ့ဒါဆိုလို့ရှိရင်တော့မဇ္ဈိမသီလမရှိတဲ့ကိုတော့ပဲအဲ့ဒါလေးရှောင်ပြီးမဇ္ဈိမသီလအင်္ဂဝိဇ္ဇာကျမ်းကြီးမင်းမူရေရရှင်မေဒီနဲ့ပတ်သက်မဆွတ်ပဲနဲ့လက္ခဏာဘေးရင်စေးခုအဲ့ဒါကင်းရင်တော့မဟာသီလပဲပေါ့ကိုစဉ်းစားဆူလသီလသီလမဇ္ဈိမသီလမဟာသီလငယ်ရလက်တဲ့ကြီးရသီလသုံးမျိုးအေဝံဤလိုသီလသံဃာသီလနဲ့တွေ့သောသောဘိက္ခုရဟန္တာကားသည်နာခုတော်စီဘယံသံဃာပတ္တိသီလဟူသောအကြောင်းကြောင့်ချက်လားဒီဇာဇာအဲ့ဒီသုလတိယမဇ္ဈိမတိယမာဂိကတိလရည်နဲ့ပြည့်စုံလိုက်တဲ့ဘုန်းကြီးတစ်ပါးကအေဝံဤသောတိလဓမ္မနောတိလနဲ့ပြည့်စုံခြင်းပြည့်စုံရှိတော့ကုတောကုတောစိတိလဟောသောအကြောင်းကြောင့်ဘယံတစုံတရားသောဘေးကငါဖယံအံပါရရှင်သည်ဘုသူအမြင်မင်းဘုအစ္ဆတဲ့အနဝဇတုကံပရိသံဝရတိဟောတိလပြည့်စုံလို့အနဝဇအဖြစ်ကင်းတော့အစ္စတံအတွင်းထဲမှာရတဲ့ဒုက္ခချမ်းသာတစ်မျိုးကိုခံစားရတယ်ကွာ။အဲ့ဒါတမန်ရဲ့ပလပဲ။ဘာလို့လဲသိကြမလဲ။တိလပြည့်စုံရင်းကြောင့်ယန္တော်တော်သည်တမန်ရဲ့ပလဒုက္ခပြာအလုံးရှိရဒုက္ခကိုကြည့်ကြည့်လို့ဟောနေပါလေ။ဒီကိုယ်တော်ရဲ့ဓမ္မစရိယဆိုရင်အဲ့ဒါ၃လလောက်သူတို့လေ့လာတယ်။၃လ၃လ၃လောက်ကျ။၃လောက်တင်တမန်ရဲ့ပလဒုက္ခ။ဘယ်နှလားလေ။၃လောက်ကြာတော့ဒီနေ့အဲ့ဒါဆရာတော်ရဲ့တမန်ရဲ့ပလဒုက္ခချတာဟောပါလေ။ဩတမယပရတုတ္အမရတုတ္တုချက်နော်အဲ့တော့တမယပရတုတ္အမရတုတ္တုတို့ကဒီနေရာလေးပဲပြည့်ပေးနေတယ်အဲ့ဒါ၃လလောက်ချက်ရတယ်မင်းတို့လည်းတဏှာရင်းမဟုတ်အေဝံတိရတဏှာတော့တိရနဲ့ပြည့်စုံခြင်းရကုတော်စီတစုံပြောတော့ပေါ့ဒီဥပါဒနာကြီးတိရပြည့်စုံတတ်သွားမရှိပါဘူးလေဘယ်ရင်မရှိဘေးမရှိဘူးဘေးမရှိတာဒီရင်အစ္ဆတံကိုအတွင်းမှာလည်းအဲအနောက်ဇာတုကအပြည့်ကင်းတဲ့ချမ်းသာကိုပရိသတ်ပြီးခံစားပါလိမ့်မယ်ခဲ့အဲ့ဒါဒုတိယအကျိုးတတိယအကျိုးသီလရှိပြီးရင်သီလပြည့်စေအင်္ဂလိပ်စုပိုင်းဟောအင်္ဂလိပ်သာဝရသီလသီလရှိပြီးတာဘုန်းကြီးတော်သည်စက္ကုတရိယံသာဝရသောတာဂါဏဇေဝကာယမနာ6ခုအင်္ဂလိပ်6ပါးဒါလည်းဘယ်ခုလဲမျက်စိကိုထိမ့်သိမ့်တဲ့နာနှာခေါင်းဖျားကိုစိတ်6တဝါရမှာထင်လာတဲ့အာယုံကိုထိမ့်သိမ့်တဲ့စကုဏ္ဏရိယံတံဝရတိအဲဒီစကုဏ္ဏရိမထိသိရင်အဘိဓါဓမ္မတာဖြစ်တယ်ပါလေကဲမနောလေးသွားလိုက်မနောလေးထိသိရမယ်တသကံဝရယပရိပဇ္ဇတိမနိရိယမနိရိယနဲ့တံဝရယထိသိကိုယပရိပဇ္ဇတိကျင့်လို့ရပါ යි မနိရိယမနိရိယဆိုတဲ့သဘောတရားဝရကတိစောက်ထိုင်ရပါ යි စိတ်တန်ရှိမှလည်းဒီကြည့်လို့လည်းမမြင်ကြားခြင်းလည်းမမြင်နိုင်ရလို့မမွေးလေရည်မချိုတိလူလိုမရအရှင်းစံတက်လိုမရအတွင်းချမ်းချမ်းနှလုံးသားရရနိုင်ကိုထက်တဲ့အိဋ္ဌအယောင်အနိဋ္ဌအယောင်လေးလည်းမိပြားလုံးတွေခတ်တယ်လို့ပါတစ်ဖြက်ပြေလုံးလို့ရေကုန်ပြီပါမင်းဒီမလေးမနေလေးဖောက်ပြန်စက်ယူမှဆိုတဲ့နတရားကိုရေပန်းလိုက်တဲ့ချင်းကြောင်းရုံမီပြညာရှိလို့ဒီတန်ရမယ်တန်ဒီအဖြောင်းလေးကိုစောင့်ကြည့်ရကိုရရင်ဟောသတို့မိပါကနဲ့ပြေဒုတိယမဝေးရတို့ပြေဝင်လျှောက်သွားသိပြေးတယ်မနေလေးကစက်ကိုထိန်လို့ရတဲ့သောတာဂါနဆိုင်မှာကာယသမီးနေဆိုင်တဲ့ထိတ်လျရဲစိတ်ကထိရတာဖြစ်တယ်စိတ်ထိရင်တရား၆မှမနေလေထိရင်ကျင့်လာပြီးလေပြည့်တယ်တန်ခါရတိကဘာလဲဟောခုနကအာစာရဆရာတော်တူလေးပေါ့သမီးစီဆရာတော်ကတရားကိုဟောတူလေးတဲ့ပုံကကြည့်ရတယ်စောစောတွေးအဲ့ဒါတန်ခါရတိကမသေးရမ်းတာမသေးကြီးရဲ့တူလေးညီမရဲ့သားသိမ်းလေးစောထူးကစောထိုးလို့ချက်မမလို့ကလည်းတင်ကလေးအထွက်မြဲနေဖြစ်ခြင်းကြောင့်လာကတ်မင်းတုံးလိုက်ရည်ဟုတ်ပါဘူးတဲ့တင်ကလေးကကောင်းလောင်းရှိလို့တဲ့ဟိုဘကုံးသူ့30 300စီရှင်လို့မင်းမတုံးပါအဲ့ဒါနဲ့တစ်ချိန်လဲပြရနှစ်ချိန်လဲမရတော့စစ်ဆိုးဝင်ဖြစ်သွားတယ်ဟောတဲ့ဘာကြီးကငါ့ကိုတူလို့မသတ်မှတ်တော့လားမသိဘူးတော်ပြီကောင်းသူ့ကိုကြည်ယူပြီးတော့ငါဓမေစီကြည်ယူပြီးမှကိုရင်ဝတ်ဦးစင်းဝတ်ရသူမှမကြည့်ဘူးလူရက်ပါကွာဘာသာသူကြီးဘာလဲလူရက်မယ်လူရက်မှာလူရက်ဒီတင်ကသူ့ခုမဲ့အစားကြောင်းစားတယ်တင်ကဘာလို့ကျန်လဲကြောင်းစားမယ်တင်ကဘာလို့ကျန်လဲကြောင်းစားမယ်တင်ကရောက်မရောက်ပြီးရင်ဒီတဲ့ပတ်စံလေးရပြီးလို့ရှိရင်ဒီတိုးလို့စိတ်ကပွားတော့တိုးလို့စိတ်ကတခုဝယ်မပေါ့ကွာတင်ကကြီးဘာလဲတင်ကရောက်တဲ့ပတ်စံလေးဘာလို့လဲတော်ရစေဒီဝဲအဲ့ဒါတကယ်ဝင်နေတာကအာယုန်ထဲမှာလားမင်းနေနေထဲမှာဓမ္မာယုန်ထဲမှာဥပါဒနာခန္ဓာတွေဖြစ်နေတာမှတ်ခဲ့
အဲ့ဒါတို့ရောင်းချပြီးတော့စိတ်မှသုံးမှနှကောင်းနဲ့ခလေးတွေမွေးအကြီးရမွေးစိတ်တော့ကြီးဖြစ်ပြီးမှဩလူလောကဆိုတော့မိမလည်းရိုးမှအဲရွှေရောင်လူတွေလည်းချောချောလေးနေဆိုရွှေရောင်လူတွေတောင်ညာဟုတ်ဆိုတော့ချစ်မမွနဲ့ညာဟုတ်လားဟာလည်းတပည့်အဲဓမေကြီးရဲ့တူလေးညာညာပြီးခလေးတွေမွေးမာစရီလေးမွေးဟုတ်လားဆိုတော့ရဲ့ဝိရောမဥပဒနာသတိရတကယ်ကလေးမွေးရလားအိမ်ကအိမ်အာယုန်ထဲမှာမွေးရလားအာယုန်ထဲမှာလက်လက်ကြိုင်လို့ရလားခေါ်လို့ရလားယောက်ျားလားမဟုတ်မိန်းမလားအဲရောဒါကအဲ့ဒါလူလည်းမဟုတ်နတ်လည်းမဟုတ်မိန်းမလည်းမဟုတ်အဋ္ဌိပုရိသလည်းနာဣတိနာပုရိသနိဗ္ဗာန်လည်းမရှိဘူးအတားပြောတာအာယုန်ထဲမှာမွေးတယ်အဲ့ဒါကြောင့်ဆိုသူကမိန်းမရဲ့ချစ်ချစ်ငါတို့ဘာကြီးဘုန်းကြီးဘောသားကွာကြာလဲကြာပဲသူများအိုလဲအိုပါပြီသူကဆက်ဆိုးပြီးတော့ဘုန်းကြီးဘောကထွက်လာတယ်သူဘယ်သူပြုစုလဲမသိမိမကြီးဘုန်းကြီးဘောဖူးအောင်ဆိုပြီးတော့ဖလဲပေါ်တက်တာတဲပေါ်တက်တာကြောက်တာအဲတော့မိမရဲ့ကိုယ်လည်းညောင်းအေးနေပြလို့ဘွားတဲ့မင်းကခဏအဲကလဲမောင်းပါတယ်ငါခလေးပြီးဆိုတော့မိမခလေးလမ်းပြီးတယ်မိချက်ကလည်းသူလည်းအိတ်နဲ့ဒီခလေးရောက်ရုပ်ဆိုတဲ့ရပြုတ်ကြတော့နောက်ဘိန်းနဲ့တက်ကြည့်တယ်ခလေးဘွားဆိုတာဟာအဲ့ဒီမှာစိတ်တူနဲ့အသုံးမချတဲ့ပုံမှဆိုရင်တပြားနဲ့ထရက်သူကဘုန်းကြီးကိုရက်လေးကပြီးမလုပ်လာလေဆုံးမဝေးတာကိုကြည့်နေတာအဲ့ဒီမှာလည်းမိချစ်ကိုအမြင်ကပ်ကနေဇော်သူကရက်လာဘယ်သူချလဲလမ်းတိုင်းကိုခေါင်းဘောက်ကိုချတယ်ဟောမင်းတို့လင်မယားမင်းကိုမိမကိုရတာကွာဘယ်နဲ့ဘုန်းကြီးကိုရက်လို့ဟာငါစဉ်းစားတာအခုပြီထွက်ပြေးရအဲ့ဒီမှာဒုရဏမေကသန္နာတရံဆိုရဲအာတရံယောက်ျားလေးလာမိမလာပုံသာရေယူလေးမှုဆိုလဲဘယ်သူမှမဟုတ်နိုင်တာတော့တဲ့လားဘယ်သူမှမဟုတ်ဘူးလားမင်းလေးစိတ်ကံရှိမှလည်းသိယောက်ျားလည်းမဟုတ်ဘူးဇောလူလည်းကိုရင်ဘုန်းကြီးဝကြီးနဲ့ရှိသေးတယ်မိချစ်လည်းမညာပါခလေးလည်းမငွေးပါလူလည်းမထွက်ပါနွားလည်းစိတ်ကဲသူလည်းမဝဲပါဥပဒေနဲ့ခန္ဓာနဲ့အလုံးလုံးလေးလားမောင်စိုးသူရဲ့ဟုတ်နော်အဲ့စေတန်ရှိမှနေဒီကြည့်လို့လည်းမမြင်ချင်ရင်လို့မမြင်နိုင်လို့မမွေးပြင်ရင်မချိုထိလို့မရရှိအရှင်းစံတယ်လို့မရအတွင်းချင်းချင်းနှလုံးသားရဲ့မိုင်ကိုထပ်တက်လိုက်အိဋ္ဌအယောင်ခြေနဲ့အိဋ္ဌမခြေနဲ့အိဋ္ဌအိဋ္ဌအယောင်အိဋ္ဌအယောင်နေနေလိုက်ပြန်တော့တကယ်ဖတ်တယ်လို့ပါတစ်ဖြက်ဖြက်လွန်လွန်ရေကုန်ယူရမြေမရင်မရင်းတွေဖောက်ပြန်စိတ်ယူမှဆိုတဲ့နန္ဒရာကိုဝိညာဉ်ရူပါရဏကဏ္ဍနန္ဒရာကိုရေပါဠိကကြောင်းယူနေတဲ့ခြေပြန်ရှိလို့ဒီတန်ရမေတန်ဒီအပြောင်းနေခြင်းစောင့်ရိယကိုညာရေရက်ခရိမဏိရိယံမစောင့်သင်းရင်အဲ့ဒီမဏိရိယံအာတာဝတံမစောင့်သင်းနိုင်ရင်ယန္တဝတိကရဏံတမေနအာတာဝတံသကုရိယံမဏိရိယံသွားလိုက်အဘိဇာဒေါမနတာပါဝကအကုသလဓမ္မနာတော်ယောအဲ့လိုမစောင့်သင်းနိုင်ရင်အဘိဇာဒေါဘဒေါမနတာဒေါသရိအနောတဝယောစိတ်ကြောအစဉ်စီးလာလိမ့်မယ်ကိုလို့ရဟောစီလာလေးပဲတော့အင်းရီအတော်ရစီလာနဲ့တွားတိလပြည့်လို့ပြီးလေစံဃာလိုချင်းတွေရဲ့အင်းရီအတော်ရအင်းရီထိနေရပါလေဟောရအဲ့တော့ဘိဒါကြောင့်တတ္တသံဝရယပြိပဇ္ဇတိတောတော်ရင်တော်ဝတိတတ္တသံဝရယပြိပဇ္ဇတိအဲ့ဒီမင်းတွေကိုထိသိမ့်ကိုရန်အင်းရီ၆ပါးတကပိတ်ကိုရန်ပြိပဇ္ဇတိကျင့်သုံးရပါလေအဲ့ဒီအင်းရီအတော်ရတိလာလေးကျင့်သုံးတာမင်းတို့ဘယ်ရှင်မင်းကိုထိရလို့လဲကွာကတ်ထိလိုက်ဘယ်သူထိရလို့ကိုယ်ကတော့ဓမ္မစီတို့ကိုယ့်အကိုမျက်စိနဲ့နှာခေါင်းနဲ့ရာကိုယ်စီအတွင်းထဲမှာရှိရလေမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ရှားရှိတယ်ကိုယ်ရှိတယ်စိတ်ရှိတယ်အဲ့ဒီချုပ်တော်ကကိုယ်တော်လေးကိုထိသိနေတာဟာအဲ့ဒီပုဂ္ဂိုလ်ကအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာလေးကုသိုလ်ရရနေတာပေါ့အဘိဇ္ဇဒေါမနတာလေးအဘိဇ္ဇကသံဃာလေးဇာဒေါမနတာတို့ကသစ္စာသစ္စာနှစ်ပါးငြိမ့်နေတာအဲ့ဒါတတ္တရာအကျိုးပါဘင်းစရုဒ္ဓပရိသံဝဇင်းကလည်းဆင်ញင်ပြီးနေရပါတယ်တတောသံဃာဟောလိုက်ရင်လည်းကြွရင်ကြွလည်းယူရင်ယူလည်းတတိတရားလေးနဲ့အဲ့ဒီတတိတရားလေးနဲ့လှမ်းလိုက်တဲ့ပေါ်လီမန်တော့ညံလေးတင်လာရဲ့ဒါကဥပဒနာအစ်စ်ဘောတာဟုတ်တာဖြစ်ချင်းရောတတိလေးနဲ့နောက်ဥဒရမကောင်းပါလို့သူကသူအဲစိတ်ထဲမှာတူသင်ငန်းရောက်တယ်ဆိုင်သွားရောက်တယ်ဟိုအဲ့ဆိုင်ကတူရွယ်တယ်စိတ်ရွယ်တယ်အဲ့ဒါတတိလေးနဲ့မှတ်တယ်မှတ်ရုံနဲ့မရဘူးမှတ်စဲမှတ်စဲပါလေဖြစ်ပြက်သွားတယ်ပြက်သွားတယ်ဟိုညံနဲ့ပြရတယ်တတိနဲ့ညံနဲ့ကုလိုက်ရင်တတိသံဃာညရတယ်ကွယ်ဟုတ်တယ်အေးတတိသံဃာညအဲ့တတိသံဃာညဒီစရုပ်ထရမယ်အကျိုးကျေးဇူးပါတတိသံဃာညရလိုက်တဲ့နေဝရဏတရား၅ပါးကိုပယ်နိုင်လို့ပါကွယ်ဘယ်လိုလဲဘောင်းတော်တို့နေဝရဏတရား၅ပါးကိုပယ်နိုင်ပါ့မလဲကာမဇာနေဝရဏကိုပယ်အေးတ
မာစနေလေးကိုဝင်ဝေးရတယ်ရှင်တော့ကျမကိုဝင်မကိုဝင်လိုက်တော့ဆောက်ပါတော့ကံပဲခရီးပိုက်ပိုက်ကံပဲမူလာလို့ချစ်ပါတယ်ဆိုတော့မချစ်ချစ်ကိုသူပဲပိုက်တယ်သူပဲပိတ်ကံလိုက်တယ်ဘောသားကြီးအဝိဇ္ဇာကအရက်မူးသွားလိုက်အကျိုးရောမသိတော့ဘူးအဲဒီအဝိဇ္ဇာအဝိရိယဝိရိယတို့ဒီဝိဇ္ဇာဝိရိယနာဝိရိယဝိဇ္ဇာသိတဲ့နေရာကိုမသိပါသိတဲ့ခန္ဓာတရားကမသိဘူးဒီနေ့သဘာဝဘယ်လိုလဲမလဲမသိတဲ့နေရာတွေသိတယ်အကယ်၍မသူတွေရမယ်မင်းကဆိုင်လာနေတာပေါ့စောတုနိမိမ့်မင်းကမိချစ်နဲ့ဆိုင်လာပစောတုဒီနေ့အကယ်၍ဘယ်လိုရမယ်မင်းနဲ့ဆိုင်လာဟင်အာမချစ်ချစ်ကိုရော့လေဒီနေ့ဘလူကယ်မီယာဆိုတော့ကျွတ်တင်သိရည်မသိတဲ့မသိတဲ့ကကိုသိရင်ဝိဇ္ဇာသိတဲ့နဲ့မသိရင်ဝိဇ္ဇာမရတဲ့နာရရင်ဝိဇ္ဇာရတဲ့နာမရရင်ဝိဇ္ဇာမင်းတို့အဲ့ဒါရှိတာလေအဝိဇ္ဇာပိတ်ကဆိုစိတ်မမျိုးမတင်အိတ်ထားလို့ရင်ဒီစိတ်ဝင်ရောက်မှာပယ်လေးဝကောင်းတောင်းအမှုမှာကောင်းလို့ဇာတ်နေဖြစ်ကုန်ဒါမသိနေတာလျှောက်သိခန္ဓာကိုယ်သိတယ်တော့မသိဟုတ်တယ်ဟုတ်တယ်အဲ့တော့မသိနေတာသိတာဝိဇ္ဇာသိနေတာမသိနေတာဝိဇ္ဇာမရတဲ့နာရတဲ့ဝိဇ္ဇာရတဲ့နာကုသိုလ်မရတဲ့ဝိဇ္ဇာမရတဲ့နာအကုသိုလ်ရတဲ့ဝိဇ္ဇာအဲ့ဒီဝိဇ္ဇာတော့မှလည်းကျင်းပါပြီတဲ့အဲ့တော့မင်းကြီးတဲ့အခုတန်ကတန်မင်းရဖလားဆိုတော့ဘုန်းကြီးကြီးမင်းကိုယ်ဝတ်တူလားဘုန်းကြီးကြီးမုန်းပြီတပည့်တော်အရှင်ဘုရားအဘိက္ခန္တဘောဘောအရှင်ဘုရားဗန္ဒီသစ်သက်လေအောင်မှောက်ရတဲ့ကိုယ်လေးကိုလမ်းပြလိုက်တယ်လို့မင်းမောင်နဲ့မောင်လေးရဲ့မှာမင်းချိုးပြလိုက်တယ်လို့မျက်စိလည်းလမ်းမှာတဲ့ပုံကိုလေအာခုနကတည်းကလက်ကလေးဆွဲပြီးပြလိုက်တယ်ကွာဘုရားတပည့်တော်ရှင်းရှင်းလင်းလင်းသိပါပြီဘုရားတော်ပစ္စတဲ့ဒီပါဠိပေတံယနေ့မှစရည်တတ်ထက်ဆုံးအမျက်ဆုံးဆရာကိုတွေ့ပြီးဟုတ်တတ်တလုံးပဲအရှင်မြတ်ကိုစီးကပါတော့ဗျာလို့တပည့်တော်ဒီဘာလဲပြောပြီးတရားကောင်းညာပါလေအမျက်ဆုံးဆရာတွေ့ပြီးဟုတ်တတ်ဆုံးတိုင်းမမေ့နိုင်ပါရပြီလားတော်ပြတ်တော်ဗျာတပည့်တော်ဆုံးတယ်ကြောင်းစိဒီလိုပစ္စည်းဖြစ်တရားပြေဥပဒနာပြေမတော်ဥပဘုရားတန်ဃာတော်ရှင်တို့တို့ဒီနေ့မှာအစားတပြီလို့ကြည်ယူတတ်ပါပြီဘုရားကိုလည်းကြည်ယူတတ်ပါပြီတရားတွေလည်းနာရပါပြီတန်ဃာတော်ရှင်တို့ဒီတပြီတို့နန်းတော်အနာမရှိတကားမရှိပစ္စည်းတွေလည်းမတ်တော်မူဥပဒကအနိကစိကတဲ့သူဖြစ်တပ်ပတ်တော်ဥပဘုရားတပြီတို့သိစာတိရှိလို့ပြန်ပြရစီဩလို့အဲ့တော့သူပြန်သွားပြီမင်းညာမပြန်တော့လည်းအဲ့ဒီနေ့ဆိုင်အိတ်ပြောတယ်ရဇောမြတ်ရှင်ကခြေတော်တို့အဲဒီဇာတသက်တိတိပုဂ္ဂိုလ်ကြီးဘုံကံကြီးမှာအလွန်ဉာဏ်ပညာထက်ထက်တဲ့အဖေမြတ်မတတ်တဲ့တထိုင်ထဲမှာလည်းအာသဝခေယကင်းမဲ့ပုဂ္ဂိုလ်ကံကြီးကတားလိုက်လို့တဲ့ဩသတ္တနာကျသူကံသူ့ကိုတားလိုက်လို့တရားမရရှာသို့တော့အဲဝိစီတောင်းဝင်ဆိုတဲ့ပစ္စည်းကဘုရားကဖြစ်နေပဲမြတ်စွာဘုရားပြိဋိမဆန်သွားတော့အကြည့်လို့ဆုံးပုရိသတွေမှာအကြည့်လို့ဖြစ်ပါအရှင်မြတ်ဇာတသက်ကြီးကဖျားရှင်ပရိပရိသေအဲ့ဒါဖောပါဦးရောဘလို့ညာသူဖျားရှင်ကိုကြည်ဦးလဲစောတယ်အမြုပ်ကပူတာဖောပါဦးရဲ့ကျဖောပါလေးဆူပြီးဝေကြတယ်တုံးတုံးတုံးအဲ့ကျမမင်းညာရှောက်စမ်းရှောက်စမ်းပါလေမာဗျာကုသိနိုင်ပြင်လို့ဆိုရရေကုန်တန်တော့အင်းရင်တော့မှမြောက်သူဘုံပြဖျားရှင်ပရိနိဗ္ဗာန်အိုးပေါ်ရင်အဲ့ဒါတုံးလေးကအကျမတက်တာသွားနော်ရှင်မာတက်လာကြီးကိုကိုယ်ပဲကြည်ရလို့ထေရဝါဒကိုစရအောင်ကူညီပေးခဲ့တဲ့မင်းပါဗျာလက်လေအဲ့ဒီသာသနာ့နှစ်1967သူတက်မှတ်ပေးခဲ့ပါသာသနာ့နှစ်အဲ့ဒီရက်တိဒီ1967အဇတ်တက်သိမ့်မရင်တင်တဲ့တကားရှင်မတ်တော်ကအကြီးကဲအနန္ဒာဥပါတိရှင်လို့လာလို့တန်တယ်မှာသူကပထမသင်္ကန်နာကြီးရဲ့တကားအဖြစ်ဆောင်ရွက်ခဲ့ပြီးဗိဓိကတိပြန်ပွားအောင်ကူညီပေးခဲ့တဲ့မင်းကောင်းမင်းရဲ့ဖြစ်ခဲ့ပါဒီတံမြတ်ဖလားတုတ်တော်ကြီးကြောက်အဇတ်တ်လူမိုက်ကြီးကျွတ်တန်းဝင်းဝင်းကျွတ်တန်းမဝင်းတော်လည်းပဲသာသနာ့ဒါယကသာသနာ့ဒါယစာဖြစ်သွားတယ်ထေရဝါဒစရရင်ဖြစ်ခဲ့ပါတယ်သူ့ရဲ့ကျေးဇူးတွေလည်းအများကြီးရှိတယ်ဟုတ်ပြီနော်ဒါကြောင့်မလို့အမျက်ဆုံးဆရာကိုတွေ့ပြီးဖို့သက်ဆုံးတိုင်ဟာလေကိုယ်ဝယ်နိုင်ရဒါစီကုံတော်တည်ရှင်သန္တယချီကရတနာသန္တယဟုတောင်းမြတ်တနာဟုသေယောတောင်းမြတ်မြင့်ဘုံမြင့်လည်းသလိုကုရှိယဆိုခဲ့မည်ကုရှိယဆိုခဲ့မည်
mi mo pong yu lo ku du miya ang su kong u re miya ang jian tatwa kong ma kong chiong ka nga da si man do di ka na le mi ka na le basura ga ro no ka sa ra nyen la le mi nyen la le basura ga ro ko ma shi na miya biya ye te ya ho biya lo ta ga da ga ana la ni bi kwe ma ni ya mi wo ဝိရမသင်္ခါရပမရိနသမရိထဘိဝိစ္စပါဏတေချက်သားမြတ်တို့ဟန္တာသတ္တ85မြေမနာဝေတင်ယာယိမြေစီကိုတိတ်ကြွေးတော်မူဝိရတဲ့ဖြင့်ခန္ဓာတော်ယိယောယိငါကိုယ်တော်အရှင်မြတ်ဒီရေပင်ပမံကေရလေးပြီးဓာနိယိကနိယခုကကာလ၌ပမံပါလေသစ္စာပြရှင်ကိုယ်မြတ်ဝါက55ဝါနေရာနောက်တော့ရစရိယက6နှစ်မင်းတို့ကရ6ရက်ချင်းငါ6နှစ်ကျင့်နေလေလို့ပြောလိုက်တဲ့ဝစီကံကြောင့်ဆောလီပါလာလူရင်းဘဝလုံးကမြစ်ခဲတဲ့ဝစီကံကြောင့်6နှစ်တည်းဒုက္ခဆီရဲ့ကျင့်တော့တရားကဖျားပြစ်ဖို့လေနောက်6နှစ်ဆုတ်သွား45ဝါခါလာမှာ non stop တဲ့တော့ဟောကျက်ကံဝင်အောင်သရဝါလေးကိုလေအဲ့ဒီပြင်းမင်းလေးလက်စွာပြန်ရှိအမာကုနာကုံတော်မာကုနာကျေးဇူးတော်အမေတော်တင်လာကငငယ်လေးရဲ့ကတင်ပြီးရဲ့အရှိန်တန်လျာလေးရဲ့မိပါရဲ့ကျေးဇူးမိဘရဲ့မြတ်တဲ့နှစ်ခုပေါင်းပြီးတော့တရားဝဲနောက်ဆုံးမှာတရားသိတဲ့ပါလေခန္ဓာသက်တော်85မယမနာဝေတရားယင်းမြေစီကိုတိုက်ကျွေးတော်မူဝေရသဖြင့်ခန္ဓာတော်ယင်းဝင်းမှာကိုယ်တော်ရှင်မြတ်တကယ်ပင်ပမံကြရလေဒါနိယံယေကုကာကာလ၌ဝါကုဋ္ဌိယံယင်းပြည့်မျိုးဆုံးမှုသည်လုံးတမောယင်းတော်ဝဲမြတ်သူကောင်းပြုပါသီလောချင်းနန္ဒီဝံတဝံစံပြီးဆဲတဲ့ချိန်မှာလည်းဟောယေသူယရဏသာသလျံဟုကရုဏာတရားသင်္ချေသားတို့အားအမတယံမိတ္တိတရားဒီမမယံတို့ခြင်းချင်းရှင်းရည်မရတော့ဘူးကခီးထွက်ကံဒီအမေဒီအဖေဒီလေးဆရာတော်လေးရဲ့သူ့ရဲ့တပည့်ရဲ့သူ့သားသမီးတွေကိုနော်ဂရုစိုက်ဖို့ပဲလူရည်ရောက်ပြီနော်ဘီဂရုစိုက်နော်ဘာညာသာသာပေါ့ဗျာမှားတန်းကြီးအရှာအကြာကြီးခီးဝေးသွားရင်ချွေတယ်လို့ပဲပရိနိဗ္ဗာန်ယူသိမ်းတဲ့မြတ်စွာဘုရားကမိတို့ဒီကိုတို့ဒီကိုလေအပမရတရားမိမှဆိုလို့အမတရားမိတတိတရားသိမ်းမှရအောင်လို့ခြင်းချင်းရှင်းရည်မရတော့ဘူးကသင်္ခါရအစင်းသာဝရဘိမာကြာရတော့ခင်းမင်းစရာတစ္ဆကမမရှိပါနဲ့ဒီမှယုံလေသင်္ခါရတရားတို့ဒီဝိယဓမ္မပစ္စည်းချင်းတို့ရှိရပါမယ်ဘုရားဝိယဓမ္မလေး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 ရေနဲ့အပြစ်ကံမစဲအပြစ်ကံမစဲနိုင်တာဟုတ်ထိတ်စရာတမအဝိဇ္ဇာကစတာကြောင့်ဟိရိုးရိုးဤစိတ်သာချိုက်ရောအနိစ္စဝတ္တဝါရကဒုက္ခဝတ္တဝါရကအနတ္တဝတ္တဝါရကအပမရိနာမမိမလျော့မပေါ်မစမြင်းမှန်မြင်းမြင်းတတိတရားနဲ့တမ္မာရိတကိုစီကိုကပြည့်စုံကြပါဘုရောတမ္မာရိတမြင်းမှန်လည်းမမိလေကျန်ရမလည်းမမိနဲ့ဆိုင်ရမလည်းမမိနဲ့တွားရမလည်းမမိနဲ့နိုင်ရမလည်းမမိနဲ့ထိရတွင်ရသိရလို့မလည်းမမိနဲ့ကြာပါနဲ့မိတဲ့ဝါဒနာတွေကိုမိတဲ့ဝါဒနာတွေကိုတနေ့မကြမ်းမကြာသတိတော်ကြာပေကုန်တော့ဟောဒီနေ့တက်တရားအခြေအမြောက်အထက်ကရှင်ညာစေရပူဇော်ဝယ်ထိမ့်မှန်အထုဓမ္မသဘင်စင်ကျင့်မှန်ရဒီကျောင်းဝင်းတွင်သောတရားတော်နာချွတ်အောင်လာရကုန်တော့လူရှင်အပေါင်းတူတော်ကောင်းတို့သည်အပမရခေါ်တဲ့သူတော်ကောင်းတရားကိုလက်ခံထားနိုင်ကြပါစေကုန်တော့တည်း